tell you ya ji ya me garu tan dui min cha ni o ma be garu ye ta chou ye lu twa yin twa me garu twi mya ga ye twi ni o ma be ki do ta o she ma me tia me ya ti bo ki do ta tia me ta mo le lo myo se wo si do che ne che ye cha me ki do ye ta ja ki do ye ta မြန်မာနိုင်ငံသူနိုင်ငံသားပေါင်း PND အသွေးသွေးကကင်ဝေးပြီးကိုစိန်နှပါလုံချုံအေဂျင်ကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိမ။ဒီနေ့အောက်တိုဘာ23ရက်တောက်ချာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ကြာကာလသေတ္တနာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်တဲ့သတင်းပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်နေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 4146 ဦးအထိရှိနေခဲ့ပြီလို့ ABB ထုတ်ပြန်လိုက်တဲ့တွင်မြောင်မြို့နယ်ကကောင်းခွဲရွာကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးမှုမှာနေအိမ်40ကျော်ဆုံးရှုံးခဲ့တဲ့တွင်နဲ့ရန်ကုန်ကအကြမ်းဖက်စစ်တပ်ပိုင်းမြန်မာပြည်အားစက်ရုံကိုရှော့တိုက်တုံးနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တဲ့တွင်ဒီနေ့အတွက်မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်တရနေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်တဲ့တွင်မှာအမျိုးသားညွှန်ရေးအစိုးရဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဘဟုကော်မတီအစည်းအဝေးအမှတ်စဉ်47မြင်းဆောင်2023ကိုအောက်တိုဘာ12ရက်မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဘဟုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအကြပ်ပတ်စက်တဲ့အနေနဲ့ပို့ပြီးအကြက်အတဲတွေ့လာလေးလေးပြည်သူအပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေပို့ပြီးလှုံ့ဆော်လာလေးလေးဖြစ်တာကြောင့်ကျွန်တော်တို့အစိုးရအနေနဲ့ပြည်သူတွေဘေးကင်းလုံခြုံစေရေးကိုတော့နည်းနည်းလေးမှပေါ်ဆလို့မဖြစ်ပဲပြည်သူတွေထိခိုက်မှုနည်းစေရေးကကျွန်တော်တို့ရဲ့အဓိကအရေးကြီးလုပ်ငန်းစဉ်ဖြစ်စဉ်းစားပြီးစီမံဆောင်ရွက်ကြရမှာဖြစ်ကြောင်းစစ်တပ်ကလက်နက်ပြည်သူကိုအကြောက်တရားတွေနဲ့ထောက်တာကိုမလိုလားတဲ့အခုလိုအကြက်လာမာတော့ပြည်သူအုပ်ချုပ်ရေးရန်တရားကိုမဖြစ်မနေအကောင့်ထဲပေါ်ဆောင်ရွက်နေတာဖြစ်ပါကြောင်းလက်နက်ရာတွေကလည်းပြည်သူတွေစစ်အာဏာရှင်များလက်မှလွတ်မြောက်ရေးအတွက်ဖြစ်တဲ့ဆိုတဲ့စိတ်ပြည်သူကိုရက်စက်ရိုင်းဆိုင်လွန်းတဲ့အကြမ်းဖက်စစ်ကောင်စီရဲ့ရန်ကနေအကာအကွယ်ပေးရမယ်ဆိုတဲ့စိတ်ပြည်သူအကျိုးကိုသာရှင်ပြီးလက်နက်ကင်ကြမယ်ဆိုတဲ့ကျင့်ဝတ်တွေကျွန်တော်တို့ရဲဘော်တွေရဲ့ရင်ထဲမှာဆွဲမြဲသွားစေဖို့ပဲသက်ဆိုင်ရာတာဝန်ရှိသူတွေမှအသေးချာတိုက်တွန်းပြောကြားပေးစေလိုကြောင်းပြောကြားခဲ့ပါတယ်ဆလပီတက်ရောက်လာကြတဲ့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖွဲ့ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်တွေကမြေဆောင်2023မှာထားတဲ့ဆုံးဖြတ်ချက်ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်လို့ပြည်စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့တာဝန်ရှိသူများမှအကြေတဝန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါအစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တမ်းမဦးဆောင်ကပြည်ထောင်စုဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝင်များတွဲဖက်အမြဲတမ်းအတွင်းဝင်ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်ဆလတ်တန်ဆက်ပိမကပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်မှာအမျိုးသားညွှန်ရေးအစိုးရပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဌာနနဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေး33မြင်း2023ကိုအောက်တိုဘာ10လွယ်3နိုင်မှာပြုလုပ်ခဲ့အစည်းအဝေးမှာပြည်ထောင်စုနဲ့လူမှုကြီးကြပ်ရေးဌ
Tana, Pitu Ochoe, Usi Tana, Mu Choe, Suenu Mule, Satin, Kepi, Pitu Ochoe, Usi Tana, Nyanja Yemuga, Tonsane, Yazan, Natamaset, Tong Shelongan, Zemiane, Patalo, Pizimu Chene, Yan, San Yan, Jan Shinid, Longan Zemiago, Chapja, Shinling Gavari. Erin out there, Larry, Kayan Pitu Ochoe, a poem yaga. မြေမြမကြီးရဲကိစ္စရမြလိုအပ်ချက်များအခက်ခဲများကိုမင်းများဆွေးနွေးကြကတာဝန်ရှိသူများမှပြန်လည်ဖြေကြားဆောင်ရွက်ခဲ့ကြပါတယ်အဆိုပါစီဝေးသူပြည်သူအုပ်ချုပ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်မှဦးဆောင်ကဌာနရဲ့တာဝန်ရှိသူများအုပ်ချုပ်ရေးအဖွဲ့ဝင်များမှတက်ရောက်ခဲ့ကြတယ်လို့ဒီတိုင်းနဲ့လို့မူကြီးကြေးဝန်ကြီးဌာနထုတ်ပြန်ထားပါတယ် A good ten sub maga. We utalae kala a drink, just on gay at the bang, lay town, daya, laser chow, a tea, shinny, get below, APB topian light day, trema. A jumper setaga, anna, thank you, and now a yata, pidurego, tapchalia, she yama. Adoba Sunday a tea, say in we are, just on gay at the lay town, daya, laser chow, a tea, she be petetu, nanga ye attendam ya, kuni sound shall ye at the APB got topian like barry. နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်တွေအရနှစ်ထောင်နှစ်ဆယ်တခုနှစ်ဖေဖော်ဝါရီလတရနေ့ကနေနှစ်ထောင်နှစ်ဆယ်သုံးခုနှစ်အောက်တိုဘာ12ရက်အထိဖမ်းဆီးချုပ်နှောင်ခြင်းခံထားရသူစုစုပေါင်း1963ဦးရှိပြီး၎င်းတို့အနက်မှခုနှစ်ထောင်ခုနှစ်ရနှစ်ဆယ်ဦးမှာထောင်ဒဏ်ချမှတ်ခံထားရတယ်လို့ဖော်ပြထားပါတယ်ပြည်တံကြားခံရသူတွေထဲမှာ 139ဦးမှာမျက်ကွယ်တည်တံ့ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်အဲဒီစာရင်းတွေအရသေတံ့ချမှတ်ခံထားရသူစုစုပေါင်း154ဦးရှိပြီဖြစ်တယ်လို့ဖော်ပြထားပါတယ်အမခန်နဲ့လွတ်မြောက်လာသူက24ဦးရှိပြီပြန်လည်လွတ်မြောက်လာတဲ့အရေးအတွက်ကငါးထောင်600တဆက်3ဦးရှိတယ်လို့ဆိုပါတယ်ဖော်ပြပါကိန်းကနအရေးအတွက်တွေက APB မှာကောက်ယူရရှိထားတဲ့အရေးအတွက်တွေဖြစ်ပြီးမြေပြင်မှာဖြစ်တဲ့အချက်လက်အရေးအတွက်တွေကရခုထက်ပုံမမြပြနိုင်တယ်လို့ဖော်ပြထားသလိုအချက်လက်တွေထပ်မှန်ကောက်ယူရရှိလာပါကဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်အရက်ပဲအကောင်းဆောင်တွေအရက်သားတွေတကြွလှုပ်ရှားသူတွေမှာတွေ CDM လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပြည်တော်ကမြေသူမဆိုထိမ့်သိမ့်တရားစွဲဆို ထားရတာတွင်လည်းနှွေးဦးတော်လိုင်းရဲ့ကာလအတွင်းကြာဆုံးသွားသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း APB စကိုင်းတိုင်းမြောင်မြို့နယ်ကကောင်းခွဲရွာကိုအကြံဖတ်စစ်တပ်ကမိရှို့ဖျက်ဆီးမှုနေအိမ်60ကျော်ဆုံးရှုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကြောက်ရွံ့အတိုင်းစကန်းကအကြံဖတ်စစ်ကောင်စီတပ်သား80ဝန်းကျင်ဟာအောက်တိုဘာ12ရက်ကကောင်းခွဲရွာကိုဝင်ရောက်စစ်ကြောင်းထိုးမိရှို့ခဲ့တာဖြစ်ပြီးနေအိမ်60ကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့ဆိုပါတယ်။ဒါပြင်ရေစကြိုဘက်ကဝင်ရောက်လာတဲ့အကြံ
်ဒေသခံတော်လှန်ရေးရဲဘော်တဦးကိုဖမ်းဆီးထားခဲ့တယ်လို့ဆိုပါတယ်။အကြံဖတ်စစ်ကောင်စီစစ်ကြောင်းဟာမြိုင်မြို့နယ်ထဲမှာစစ်ကြောင်းနှစ်ကြောင်းနဲ့ဝင်ရောက်စစ်ကြောင်းထိုးနေတာဖြစ်ပြီးလက်ရှိမှာဇီးကုန်းရွာမှာအဲ့ဒီအကြံဖတ်စစ်ကြောင်းနှစ်ခုပေါင်းသွားတယ်လို့သိရပါတယ်။အကြံဖတ်စစ်ကောင်စီစစ်ကြောင်းတွေဟာဇီးကုန်းရွာကိုဥတီထွက်ခွာချိန်လက်ခုလက်တနေရာမှာတော်လိုင်းရဲရဲဘော်တွေနဲ့ထိတွေ့တိုက်ပွဲတွေလည်းဖြစ်ပွားခဲ့သေးတယ်လို့ဆိုပါရယ်။ထမန်တန်ဆပ်ပိမဲ့တရင်ကတော့ရန်ကုန်ကအကြံဖတ်စစ်တပ်ပိုင်းမြန်မာပီယာစက်ယုံကိုရှော့တိုက်တုံးနှလုံးနဲ့ပြစ်ခတ်တိုက်ခတ်ခဲ့တဲ့တရင်မောင်းရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်အမှတ်3လမ်းမပေါ်မှာရှိတဲ့အကြံဖတ်စစ်တပ်ပိုင်းမြန်မာပီယာစက်ယုံကိုရှော့တိုက်တုံးနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ Urban Special Operation USO ကထုတ်ပြန်ပါတယ်။အဲ့ဒီအကြံဖတ်စစ်တပ်ပိုင်းမြန်မာပီယာစက်ယုံကိုအောက်တိုဘာ12ရက်ည9:13မိနစ်ကတရခုမမရှော့တိုက်တုံးနှလုံးနဲ့ Urban Special Operation USO ကပြစ်ခတ်တိုက်ခိုက်ခဲ့တာလို့မနေ့ကညပိုင်းကထုတ်ပြန်ခဲ့တာပါ။ရှော့တိုက်တုံးနှလုံးစလုံးမြမပီယာစက်ယုံဝင်အတွင်းကိုကြားရောက်ခဲ့ပြီးအထိခိုက်အကြဆ
ဆုံးရှိနိုင်ကြောင်းနဲ့လူနာတရင်နှစ်စီးအဆိုပါဆက်ယုံအတွင်ဝင်သွားကြောင်းသိရတယ်လို့ဆိုပါတယ်မြန်မာပြည်အားထောက်ကုံဟာအကြမ်းဖက်စစ်ကောင်စီရဲ့စီးပွားရေးတောက်တိုင်တစ်ခုဖြစ်ပြီးပြည်သူတွေကိုမတရားချိန်ချောက်ရောင်းချခိုင်းနေတာကြောင့်ပြစ်ခတ်တိုက်ခိုက်ရတာဖြစ်တယ်လို့ဖော်ပြထားပါတယ်အဆိုပါမစ်ရှင်ကိုပြည်သူဘက်တော်သားအတွင်းဖရဲသီးရဲ့သတင်းပေးပူပေါင်းလမ်းပြကူညီမှုနဲ့အောင်မြင်စွာတိုက်ခိုက်နိုင်ခဲ့တယ်လို့လည်းသိရပါတယ်ပြည်သူတွေကိုမတရားမှုများပြုလုပ်ရန်ကြံစောင်းနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့စီးပွားရေးပိုင်ဆိုင်မှုတွေအပြင်ပတ်သက်ဆက်နွယ်သူတွေပတ်သက်ဆက်နွယ်မှုတွေကိုစစ်ရေးပြစ်မှတ်တစ်ခုအဖြစ်စစ်စင်ရေးတွေဆက်လက်ဖော်ဆောင်သွားမှာဖြစ်တယ်လို့ USO ကသတင်းပေးထုတ်ပြန်ထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံကြီးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။စကိုင်းတိုင်းလက်ပရောင်းတော်ဒေသခံပြည်သူတွေကအကြမ်းဖက်စစ်တပ်ကြရှုံရင်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကမုံလိုင်းခတ်တဲ့အတူယက်တီကြဖက်စစ်တပ်ကိုအမြင့်ပြတ်ကြဆိုတဲ့စကားတွေကိုကင်ဆယ်ပြီးဆန္ဒပြချီတက်ခဲ့ကြတာပါ။မြမပင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းက812ရက်မြောက်အဖြစ်ဆရာနာရှင်စန့်ကျေဆနပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆနပြတော်လန့်ပြည်သူတွေကမုံလိုက်ခတ်နဲ့အတူယက်တီကြဖက်စစ်တပ်ကိုအမြစ်ဖြတ်ကြဆိုတဲ့စာသားကိုကင်ဆောင်ကအကြံဖက်ဆရာနာရှင်အမြစ်ပြတ်ချေမုံရေးချီတက်ဆနပြခဲ့ကြပါတယ်မြမပင်စလင်းကြီးရွာပေါင်းစုံတပိတ်ကအကြံဖက်စစ်တပ်ကြရှုံရင်ဆနပြတပိတ်ကို934ရက်မြောက်အဖြစ်နဲ့ဒီကနေ့မှပြုလုပ်ခဲ့ကြပါတယ်ဆနပြတော်လန့်ပြည်သူတွေကရွာပေါင်းဆောင်လူထုတပိတ်ဥဆောင်ကော်မတီဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပေါ့ဒေသခံတော်လှန်ပြည်သူတွေဟာနေမြင့်မငြိမ်သက်မှုတွေကြားရကနေအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုနှိမ့်စင်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့အောက်တိုဘာ23ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဒီနွေဦးတော်လိုင်းရေးမှာအကျံဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမမိဘတူဦးဒါမှမကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ရွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရသူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားတွေပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လန်ရင်အတွက်အသက်ပေးလူခဲ့တဲ့နွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံ့ရသူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့ဒီနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းမာရေးမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးမိသားစုတွေနဲ့ဆက်သွယ်မရတာမျိုး
စက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းနေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရင်ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆုံကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆုံနိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။ဒေါ်လာရင်အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုဒါရှင်ကြံရခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှောက်အောင်ပါအားလုံးရတောင်းအောင်ပါကြီးတော်ဘုံအောင်ပတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်ကဲကျွန်တော်တို့ပြန်လည်ဆုံတွေ့ကြပြီနော်ကျွန်တော်အခုပြောသွားမယ့်အကြောင်းအရာကတော့မျက်စိနာယောဂအကြောင်းပဲဖြစ်ပါတယ်ကဲရက်သေးရွာထဲမှာမျက်စိနာတဲ့လူတွေမြင်တွေ့ဘူးကြမယ်ထင်ပါတယ်ကိုယ်တိုင်လည်းမျက်စိနာဘူးကြမယ်ထင်ပါတယ်ဒီတော့လူများကြီးမှာကူးဆက်ပြန့်နှံ့တတ်တဲ့မျက်စိနာယောဂါတော့တဲ့ဘလို့ခေါ်လဲဆိုတော့ adenoviral conjunctivitis ပါအသက်ရွယ်မရွေးဖြစ်နိုင်ပါတယ်အသက်ရွယ်မရွေးကူးဆက်နိုင်ပါတယ်ကူးဆက်တဲ့အခါမှာလဲအလွန်ကိုပဲကူးဆက်တာညံနိုင်ပါတယ်ဒီတော့မျက်စိနာယောဂါခံစားရပြီဆိုရင်ဘာတွေခံစားရမလဲတဲ့မျက်စိတစ်ဖက်ကရုတ်တရက်နီးလာမယ်မျက်ခွန်တွေဖောင်းလာမယ်မျက်ရည်ကျမယ်မျက်ချီးတွေထွက်မယ်သူတို့ပြင်ကတော့မနေ့အိယာနိုးချိန်မျက်ချွေးတွေနဲ့ပိတ်နေမယ်မိုက်ဝင်တယ်လို့ခံစားရမယ်မျက်စိကနော်ပြီးတော့အလင်းရောင်ကောင်းကောင်းမကြည့်နိုင်ဘူးနောက်တစ်ရက်နှစ်ရက်ဆိုရင်အခြားမျက်စိတစ်ဖက်ကပါကူးဆက်သွားနိုင်တယ်အဲ့လိုကူးဆက်သွားပြီဆိုရင်တော့ adenoviral conjunctivitis နော်ဖြစ်ဖို့များတယ်နော်သိကြတယ်ပေါ့နော်ပြောရရင်တော့အချို့လူတွေကမျက်မေးပါးကနေပြီးသွေးကြောလေးတွေပေါက်ပြီးတော့နီအောင်အကွက်ပုံစံဖြစ်နေတတ်ပါတယ်အချို့ကတော့နောက်ဆက်တွဲဘက်တီးရီးယားပိုးဝင်တတ်ပါတယ်ဒီတော့ဒီမျက်စိနာယောဂါကိုဘယ်လိုကုသရမလဲတဲ့။ဆောင်ရံရှောင်ရံနှစ်ခုရှိပါတယ်။ကဲပထမဆုံးဆောင်ရံကိုကျွန်တော်တို့အရင်ပြောလိုက်ကြအောင်။ဒီတော့မျက်စိနာယောဂါနော်ဒီလူနာတွေကဘာတွေဆောင်ရွက်ရမလဲတဲ့။နံပါတ်1ရေအေးအဝတ်အုပ်ရပါမယ်မျက်စိကို။တစ်ခါအုပ်ရင်10မိနစ်ကနေ15မိနစ်ကြာပါမယ်။လိုအပ်သလို2နာရီကြာတစ်ခါအုပ်သင့်ပါတယ်။ရေခဲတက်တာရှိတယ်ဆိုရင်တော့အဝတ်စားတစ်ခုကိုရေဆေးပါအဝိစာကို၄တောင်ခောက်ပါပလတ်စတစ်အိတ်ထဲထည့်ပြီးတော့ရေခဲတက်တာထဲမှာ15မိနစ်ထားပါပလတ်စတစ်အိတ်ထဲကနေထုတ်ပြီးတော့မျက်စိကိုအုပ်ထားနိုင်ပါလေတကယ်လို့ရေခဲရှိတယ်ဆိုရင်လည်းရေခဲတွေကိုပလတ်စတစ်အိတ်ထဲမှာထည့်ပါရေခဲအသေးလေးတွေဖြစ်အောင်လုပ်ပေးဖို့လိုပါမယ်ရေခဲအိတ်ကိုတန့်စင်တဲ့အဝိစာနဲ့ပတ်မယ်ပြီးရင်မျက်စိကိုအုပ်နိုင်ပါလေတကယ်လို့ရေခဲတက်တာလည်းမရှိဘူးရေခဲလည်းမရှိဘူးဘာမှမရှိဘူးဆိုရင်တော့ရေစိမ်ထားတဲ့အဝတ်နဲ့မျက်စိကိုအုပ်နိုင်ပါလေနံပါတ်1ဆောင်ရွက်ရံဘာလဲဆိုတော့မျက်ရည်တုမျက်စင်းခတ်ဖို့လိုပါမယ်မျက်ရည်တုမျက်စင်းကို2နာရီကြာဒါမှမဟုတ်3နာရီကြာတစ်ခါတစ်စက်ခတ်ဖို့လိုပါမယ်ဟုတ်ပြီနော်နံပါတ်3အချက်ကတော့ဘာတွေလုပ်ရမလဲဆိုရင်မျက်ချေးမျက်ဝတ်တွေကိုတန့်ရှင်းလုပ်ဖို့လိုပါမယ်မျက်ချေးအဝါရောင်အစိမ်းရောင်တွေထွက်နေပြီဆိုရင်တော့ဘက်တီးရီးယားပိုးဝင်နေနိုင်တာဖြစ်နိုင်တဲ့အတွက်ဘက်တီးရီးယားပိုးတက်တဲ့မျက်စင်းခတ်ဖို့လိုပါတယ်ဥမာအဖြစ်ကလိုရန်ဖီနီကောအိုင်ဒရော့ပေါ့နော်ဒီကလိုရန်ဖီနီကောပိုးသက်စေပါဝင်တဲ့မျက်စင်းကိုတစ်ခါခန့်ရင်တစ်စက်နော်တစ်နေ့ကို၄ချိန်ခတ်လို့ရမယ်တစ်ပတ်ပြည့်အောင်ခတ်ကြဖို့လိုပါမယ်ဒါကတော့ဆောင်ရံနေဖြစ်ပါတယ်မျက်စိနာတဲ့သူတွေဒီတော့မျက်စိနာတဲ့သူတွေရှောင်ရံကဘာတွေဖြစ်မလဲနော်ရှောင်ကျင်ရမယ့်အရာတွေကမျက်စိနာယောဂကူးဆက်မှုရဲ့အဓိကလမ်းကြောင်းကလက်ဖြစ်ပါတယ်တဲ့နော်လက်ကျွန်တော်တို့ရဲ့လက်နှစ်ဖက်ပေါ့နော်လက်တွေပေါ့ဗျာကိုရလက်သူ့ရလက်ပေါ့နော်လက်မျိုးမျိုးပေါ့အဲ့တော့လူချင်းချင်းကြည်ယုံနေတော့မကူးဆက်နိုင်ဘူးတဲ့မျက်စိနာယောဂါကနော်
လူတွေကထင်တာမျက်လုံးကြည့်လိုက်ကူးတယ်လို့ထင်တာအဲ့ဒါမဟုတ်ဘူးအဲ့ဒါကြောင့်မလို့ဒီမျက်မှန်တက်ပြီးတော့ကာဝယ်လို့မရဘူးပေါ့နော်မျက်မှန်တက်မျက်စိနာရမျက်မှန်တက်ဆိုပြီးနော်အရက်ထဲမှာပြောကြတာလေတကယ်တော့နေကမျက်မှန်တက်တာကတဲ့အလင်းရောင်မခံနိုင်တာကိုပဲတတ်တာစီတာဖြစ်ပါတယ်တဲ့နော်ဟုတ်ပြီနော်အဓိကကူးဆက်တာလက်ဖြစ်ပါတယ်အဒီအဲ့ဒါကြောင့်မလို့မျက်စိကိုမကြာခဏမကင်ပါနဲ့တဲ့မျက်စိကိုသွားမကင်နဲ့နော်ကိုယ်ကလည်းသူများသွားမကင်နဲ့ကိုကိုကိုလည်းမကင်နဲ့သူများကလည်းကိုမျက်စိကိုမကင်စေနဲ့ပေါ့နော်အဲ့တော့မျက်စိကိုမကင်ခင်နဲ့ကင်ပြီးတဲ့အခါမှာလည်းလက်ဆေးကိုလိုမယ်တဲ့နော်ဟိုမတော်ဆသွားကင်ပြီးတယ်ဆိုရင်လည်းလက်ဆေးကိုလိုမယ်နော်တကယ်လို့ကင်ကျင်တယ်ဆိုရင်လက်ဆေးပြီးမှကင်တဲ့နောက်တစ်ခုကတော့မျက်နှာတုပ်ပွားကိုတီးတန့်ခွဲပြီးတော့သုံးဖို့လိုမယ်တဲ့မျက်နှာတုပ်ပွားကိုတယောက်နဲ့တယောက်နဲ့မျှပြီးသုံးလို့မရဘူးနော်ပြီးတော့လက်ဆွဲနှုတ်ဆက်တာတွေမလုပ်ပါနဲ့တဲ့အောင်လက်ကကူတာဆိုတော့နော်လက်ဆွဲပြီးနှုတ်ဆက်တာတယောက်တယောက်လက်ဆွဲနှုတ်ဆက်တာတွေမလုပ်နဲ့ပြီးတော့တခြားသူတွေကိုမကူးဆက်စေဖို့အတွက်လူစုလူဝေးရှိတဲ့နေရာတွေကိုမသွားပါနဲ့တဲ့။ကိုကမျက်စိနာနေမသွားနဲ့ပေါ့ဗျာ။မျက်စိနာတဲ့ကိုရဲ့မိတ်ဆွေတွေမိသားစုဝင်တွေရှိရင်လည်းတားပါတော့လူစုလူဝေးမသွားနဲ့။ကြောင်းလို့တော့တယ်မတက်နဲ့ပေါ့နော်။ကြောင်းတွေပါတက်တယ်ဆိုရင်လည်းခဏနားပေါ့မျက်စိနာတက်တာလည်းဒီပေါ့နော်။ဒီတော့အားလုံးမှတ်ကြဖို့ကမျက်စိနာယောဂဘယ်ဟာကူးဆက်တတ်တယ်လဲ။မျက်စိနာယောဂကူးဆက်ခြင်းဟာလက်ကနေတစ်ဆင့်ကူးဆက်ပါလေတဲ့။ဟုတ်ပြီနော်ရမယ်နော်။အဲလက်အရေးကြီးတယ်။ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာကတော့မျက်စိနာယောဂအကြောင်းပဲဖြစ်ပါတယ်ဒီတော့အားလုံးမျက်စိနာယောဂပေးရနေကျင်းဝေးကြပါစေပေါ့ဗျာကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစစ်အာဏာရှင်စနစ်ဆိုးအောက်ကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေစိတ်ရောကိုယ်ပါကျန်းမာချမ်းသာကြပါစေဗျာရေတော်ဘုံအောင်ရမည်ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်တို့ရဲ့ channel မှာကျမရဲ့အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာကမ္ဘာကြီးပေါ်မှာလူသားမျိုးနွယ်စုတွေနေထိုင်တာကျလာတာနဲ့အမျှလူတွေရဲ့ဇီဝဖြစ်စဉ်ပြောင်းလဲမှုတွေဖြစ်လာတယ်။ဖန်တီးတဲ့ယဉ်ကျေးမှုအနုပညာတွေတိုးတက်ပြောင်းလဲလာတယ်။လူတစ်ယောက်နဲ့တစ်ယောက်ပေါင်းသင်းဆက်ဆံရေးမှာပုံမိုတိမ်မွေ့နည်းနည်းလာကြတယ်။လူသားဆန်မှုလူခွင့်ရေးဆိုတဲ့သဘောတရားတွေကိုပေါ်ထုတ်လာနိုင်ခဲ့ကြတယ်။လူတွေဟာအရင်ခက်တွေကထက်ပုံမိုယဉ်ကျေးတိုးတက်တဲ့လူအဖွဲ့အစည်းတစ်ခုကိုတည်ဆောက်နိုင်ခဲ့ကြပြီလို့ယူဆခဲ့ကြတယ်။ဒါပေမဲ့အစိတ်မကောင်းစရာတစ်ခုကတော့ခက်တိုင်းမှာလူသားတွေအပေါ်ရစ်စက်ရုပ်မှာကြမ်းကြုတ်ပြီးလူသားဖြစ်တည်မှုပျောက်ဆုံးနေတဲ့အဖွဲအစည်းတွေကတော့ခက်တိုင်းမှာရှိနေခဲ့ပါတယ်။ကျမတို့မြန်မာနိုင်ငံမှာဆိုရင်လည်းမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စက်ကောင်စီနဲ့အပေါင်းအပါတွေဟာလူသားချင်းညှာတာမှုကင်းမဲ့စွာနဲ့လူလူချင်းတက်ဖြတ်နေကြတာတွေရှိသလိုလူလူချင်းနှိပ်စက်ညှဉ်းပန်းမှုတွေကိုဆိုးဆိုးဝါးဝါးဆောင်ရွက်နေကြပါတယ်။မြန်မာစစ်တပ်ဟာအာဏာမသိမ်းခင်ရောအာဏာသိမ်းပြီးတဲ့အချိန်မှာပါပြည်သူလူထုတွေအပေါ်လူနည်းစုတိုင်းရင်းသားတွေအပေါ်မှာကိုထိလျောက်နှိပ်စက်ညှဉ်းပန်းမှုတွေမရေမတွက်နိုင်အောင်ပြုလုပ်ခဲ့ကြတာပါဒီလိုနှိပ်စက်ညှဉ်းပန်းမှုတွေကိုမင်းအောင်လှိုင်ကဦးဆောင်ခဲ့ပြီးထောက်လန်းရေးရဲစစ်တပ်နဲ့သွေးတောက်အဖွဲ့တွေနောက်ပြည်စောထိလိုအဖွဲ့တွေကပါကျူးလွန်ခဲ့ကြတာပါဒီစစ်အာဏာသိမ်းကာလအတွင်းမှာပြည်သူလူထုတွေအပေါ်လူသားမဆန်စွာနှိပ်စက်ညှဉ်းပန်းမှုတွေကိုပြုလုပ်ခဲ့တာတွေနဲ့ပတ်သက်ပြီးလက်ရှိမှာလူခွင့်ရေးမှတ်တမ်းကောက်ယူနေသူတဦးနဲ့ချိတ်ဆက်မေးမြန်းထားတဲ့အခါမှာတော့ဒီဆရာနာသိန်းကာလအတွင်းမှာအကြပ်ဘက်စစ်ကောင်စီနဲ့အပေါင်းပါတွေဟာဆိုရင်လူမဆန်စွာနှိပ်စက်ညှဉ်းပန်းမှုတွေကိုဆူဆိုးဝါပြုလုပ်နေတာကိုတွေ့မြင်ရတယ်။ထောက်လန့်ရေးစစ်ကြောရေးဆိုတာကိုကြားလိုက်ုံနဲ့တည်းပြည်သူလူထုကတော့အင်မတန်မှထိတ်လန့်ကြောက်ရွံ့ပြီးရတဲ့အထိလူမဆန်ဆုံးတိစက်မှုတွေကိုပြုလုပ်နေတာဖြစ်တယ်။ဒါရီယာဆိုလို့ရှိရင်သူတို့တိမတ်ထားတဲ့လူငယ်လူလက်ပိုင်းမှမဟုတ်ဘူး။အသက်ရွယ်ပိုင်းခြားမရွေးကလေးတငယ်တက်ကြီးရွယ်အိုတွေမှာမကြက်နှိမ့်ဆက်ညှဉ်းပန်းမှုကိုခံနေကြရပါတယ်။ဒီကာလအတွင်းနှိမ့်ဆက်ညှဉ်းပန်းမှုမျိုးစုံပြုလုပ်နေတာတွေကိုကျွန်မအနေနဲ့အွန်လိုင်းကနေစောင့်ကြည့်နေတာရှိသလိုမတန်ကောက်ယူထားတာလည်းရှိတယ်။အဲ့ဒီထဲကမှဖြစ်စဉ်တချို့ကိုအများပြည်သူသိရှိအောင်မျှဝေချင်ပါတယ်။ကျွန်မအနေနဲ့ပထမဆုံးတင်ပြခြင်းနဲ့ဖြစ်စဉ်ကတော့ဒီစက်တင်ဘာ23ရက်နေ့ကမြကြီးနားမြို့
နန်းကျင်ကျေးရွာမှာဒီအကြံဖက်စစ်ကောင်စီတွေရောက်ပေါ့နော်ကလေးငယ်တယောက်ကိုနေဆက်ညှဉ်းပန်းခဲ့တဲ့ဖြစ်စဉ်တစ်ခုကိုပြောပြခြင်းနဲ့ဒီအကြံဖက်စစ်ကောင်စီတပ်ဖွဲ့တွေကဒီကလေးရဲ့အဖေကိုဖြစ်သူကိုလာရှာရင်းနဲ့ဒီမတွေ့တဲ့အခါမှာအိမ်မှာရှိတဲ့ဒီစနစ်နဲ့အရေးသားဖြစ်သူကိုပေါ့နော်နေဆက်ပြီးတော့ရိုင်းနေခဲ့တယ်အဲကလေးကိုလည်းအိမ်မှာချုံနှောင်ပြီးတော့လက်ကိုကောင်းပေါ်တင်ပလာယာနဲ့ညက်တာတနက်တွင်နဲ့ချိန်ချောက်တာမျိုးကိုပြုလုပ်သွားခဲ့တယ်အကြံဖက်စစ်ကောင်စီဟာဆိုလို့ရှိရင်လူငယ်တွေတကြီးရွယ်အိုတွေပါမချမ်းအခုလိုမျိုးငယ်ရွယ်နုနယ်သေးတဲ့အသက်12နှစ်အရွယ်ကလေးငယ်ကိုတောင်မှဒီလိုမျိုးရင်းရင်းဆက်ဆက်အကြံဖက်နှိပ်စက်နေကြတာပါစော်မဲလုံးတွင်တွင်ပြောနေတဲ့ဖွဲ့စည်းပုံအခြေခံဥပဒေအရလောက်တာပါဥပဒေအတိုင်းပဲစီစဉ်ဆောင်ရွက်တာပါဆိုတဲ့ဇကားတွေနဲ့အင်မတန်မှတွေ့ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒီဖြစ်စဉ်ဟာဆိုလို့ရှိရင်ကလေးသူငယ်ဥပဒေပြည်တွင်းဥပဒေတွေနဲ့နိုင်ငံတကာဥပဒေတွေကိုပါဆွဆွဝါဝါကျူးလွန်နေတာဖြစ်ပါတယ်ဒီလိုဆွဆွဝါဝါလူမဆန်စွာလှုပ်ဆောင်နေတဲ့အကြမ်းဖက်စက်ကောင်စီကိုမဖြုတ်ချနိုင်မချင်းဒီလိုမျိုးကျွလွင်သူတွေကိုထိထိရောက်ရောက်အေးမယူနိုင်မချင်းဒီလိုဖြစ်ရဆိုးတွေကိုကျမတို့ကြုံတွေ့နေကြရအောင်မှာဖြစ်ပါတယ်ကျမတို့ပြည်သူလူထုအပေါ်ဆူဆူဝဝကြက်ဖက်ခံနေရတာတွေကိုလီလူရှုနေကြတဲ့သူတွေလက်ရှောင်နေကြတဲ့သူတွေများလာတာနဲ့အမျှဖက်စစ်အာဏာရှင်စနစ်ဟာဆိုလို့ရှိရင်သက်ဆိုးရှင်နေအောင်မှာပဲဖြစ်တယ်ဒါကြောင့်ကျမတို့ကိုယ်တိုင်ကလည်းမတရားတာကိုမတရားကြောင်းဖော်ထုတ်ဖို့နဲ့မတရားတာကိုလီလူရှုနေကြတဲ့သူတွေကိုလည်းလက်မခံကြဖို့လိုတယ်နောက်ထပ်ပြောပြချင်တဲ့ဖြစ်စဉ်လေးတစ်ခုကတော့အကြပ်ပတ်စစ်ကောင်စီကနေပြီးတော့ဒီရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ကအရက်သား6ဦးကိုမတရားဖမ်းဆီးနှိပ်စက်ပြီးတော့ဒီအေးအေးအဖွဲ့ဝင်တွေပါလို့အတင်းကျပ်ထွက်ဆိုခိုင်းခဲ့တဲ့ဖြစ်စဉ်လေးဖြစ်တယ်။အဲ့ဒီဖြစ်စဉ်မှာဆိုလို့ရှိရင်ဖမ်းဆီးခံရတဲ့6ဦးကိုပေါ့နော်ဒီစစ်ကောင်စီကပြပြထထဲတိုင်းနဲ့နှိပ်စက်ခဲ့တယ်။မင်းတို့ကအေးအေးဖွဲ့ဝင်တွေမဟုတ်ဘူးလားဆိုပြီးတော့အတင်းကျပ်ဝန်ခံခိုင်းခဲ့တယ်။သူတို့ပြောသလိုမဝန်ခံမချင်းပေါ့နော်။ဒူးထောက်ပြီးတော့မျက်နှာကိုအဝတ်မေးစီးပြီးတော့ပြပြထထရိုက်တာကြောင့်ပေါ့နော်ဒီဖက်စီခဲ့တဲ့ခံရတဲ့ဒီပြည်သူ6ဦးဟာဆိုရင်ကိုယ့်ရဲ့အသက်ကိုကာကွယ်ဖို့အတွက်လိန်ညာပြီးတော့ဝန်ခံခဲ့ရတယ်။သူတို့ကိုလေဒီ၄ရက်လောက်အစာရေစာလည်းမကြွေးပြီးတော့နှိပ်စက်ထားခဲ့တာပြီးတော့ဒီဖက်စီခံရတဲ့သူတွေဟာဆိုရင်ဒီဘေးတွေးဆိုင်ကင်းမောင်းတဲ့သူအုတ်သေးကြောက်ရောင်းဝယ်သူစားတဲ့အပြစ်မဲ့ပြည်သူတွေဖြစ်ပေမဲ့ပေါ့နော်အဲ့ဒီ6ဦးကိုနိုင်ငံတော်ပုံကံမှုပုံမှန်905ကကြီးနဲ့ဒီကြောက်ဖြူမျိုးအခြေဆိုင်တက်ရင်34ကဗိုလ်မှူးတင်ကျော်ကအမှုဖွင့်ထားတယ်။အကြမ်းဖက်စက်ကောင်စီတပ်ဖွဲ့ဝင်တွေဟာအပြစ်မဲ့တဲ့ပြည်သူလူထုတွေအပေါ်အဆုံးစွန်နာကျင်စေပြီးသူတို့ထွက်ဆိုလိုတဲ့အဖြစ်ထွက်ဆိုလာအောင်အတင်းအကျပ်အာဓမလှုပ်ဆောင်နေကြပါတယ်။ဒါတွေအပြင်စစ်ရေးဆိုင်ရာအမှုခင်းတွေထဲအရက်သားပြည်သူတွေကိုဆွဲထည့်တာဟာဆိုလို့ရှိရင်စနစ်တကျကျူးလွန်နေတဲ့ရဇဝတ်မှုတွေပဲဖြစ်ပါတယ်။ရောမဥပဒေပုံမှန်ခွန်တစ်စလုံးအရာတုံးသက်ရမယ်ဆိုလို့ရှိရင်ပြည်သူလူထုတွေအပေါ်စနစ်တကျရည်ရွယ်ချက်ရှိရှိအကြမ်းဖက်နှိပ်စက်နေတာဟာဆိုလို့ရှိရင် crimes against humanity လို့ခေါ်တဲ့လူသားမျိုးနွယ်စုတစ်ခုလုံးအပေါ်မှာထိခိုက်စေတဲ့ရာဇဝတ်မှုကိုကျူးလွန်နေတာပါဒီလိုရာဇဝတ်မှုတွေကိုမေးအောင်လိုက်နဲ့အပေါင်းပါတွေကတော့ကျူးလွန်ဖို့ဝန်လေးလည်းမရှိဘူးဒီမကြခင်ကပဲဖြစ်သွားတဲ့မိုးပြေးမှာစစ်ကြောင်းထိုးရင်းနဲ့အကြက်ဖက်စစ်ကောင်စီဖက်ကနေပြီးတော့ကြကြံခဲ့တဲ့ဖုန်းထဲမှာဆိုရင်အရက်သားပြည်သူကိုညင်မနှိပ်စက်ထားတဲ့ဗီဒီယိုဖိုင်တစ်ခုကိုကျမတို့တွေ့မြင်ခဲ့ကြမယ်လို့ထင်ပါတယ်အဲ့ဒီဗီဒီယိုဟာဆိုလို့ရှိရင်ဒီအကြပ်ပတ်စစ်ကောင်စီကနေပြီးတော့ပြည်သူလူထုတွေအပေါ်မှာမတရားသဖြင့်နှိပ်စက်နေတယ်ဆိုတာကိုမန်ကန်ကြောင်းဝန်ခံတဲ့တပ်သေးတစ်ခုလည်းဖြစ်တယ်ဆိုတော့အဲ့ဒီဗီဒီယိုကိုကျမတို့အတူတူကကြည့်ကြရအောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဦးဆောင်တဲ့အာဏာသိမ်းစစ်ကောင်စီဩဇာကံတပ်ဖွဲ့တွေကနိုင်ငံအနှံ့အပြားရှိအရသာပြည်သူတွေကိုအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်နေတဲ့သတင်းတွေဓာတ်ပုံဗီဒီယိုအထောက်အထားတွေမကြာခဏပေါ်ထွက်လာနေပါတယ်ဒီတော်တွင်မှာပဲအရှိပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ရှိကြားပြည်နယ်မိုးပြက်ဒေသမှာစစ်ကောင်စီတပ်မတ်66လက်အောက်ခံခြေလျင်တန်ရင်တက်တပ်ဖွဲ့ဝင်တဦးကတိုင်းသားတဦးကိုလူမဆန်နှိမ့်မှန်းနှိမ့်ဆက်ပြီးစစ်ဆေးမေးမြန်းနေတဲ့ဗီဒီယိုဖိုင်တစ်ခုကိုတိုင်းသားတော်လှန်ရေးအဖွဲ့တစ်ခုဖြစ်တဲ့ KNDF KNY အမျိုးသားများကာကွယ်ရေးတပ်က RFA ကိုတီးတန့်ပေးပို့ခဲ့ပါတယ်ဒီဗီဒီယိုကိုတိုက်ပွဲကာလအတွင်းနိုဝင်ဘာလ6ရက်နေ့မှာ KNDF ကရရှိခဲ့တဲ့စစ်ကောင်စီတပ်သားတဦးရဲ့ Samsung Galaxy A12 အမျိုးအစားတယ်လီဖုန်းတွေကနေတွေ့ရှိတယ်လို့သိရပါတယ်ဒီဗီဒီယိုထဲမှာမျက်စိတွေကိုအဝတ်စားတစ်ခုနဲ့စီးပြီးလယ်ဘင်းနဲ့လက်ကိုနောက်ပြန်ကျိုးတုပ်ဖမ်းဆီးထားတဲ့အရသားတယောက်ကိုအခန်းတစ်ခုအတွင်းမှာစစ်ကောင်စီတပ်သားတယောက်ကခန္ဓာကိုယ်အနှံပြဒုံးနဲ့ရိုက်ပြီး PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအကြောင်းစစ်ဆေးမေးမြန်းနေတာ
မြင်ရပါတယ်ဗီဒီယိုတနေရာမှာတော့တပ်ဖြတ်တော့မဲ့ဆဲဆဲလို့ယူဆရတဲ့ပက်လက်အနေထားနဲ့ဖန်းစီကအရတာကိုတရားဟောကြားတဲ့အတန်ဖွင့်ပြပြီးတရားကိုနှလုံးသွင်းဖို့စစ်သားကပြောဆိုနေတာကဒီဗီဒီယိုကိုပြီးခဲ့တဲ့စက်တင်ဘာလ29ရက်နေ့ကရိုက်ကူးခဲ့တာဖြစ်ကြောင်းပုံမှတ်တမ်းမှာပေါ်ပြထားတယ်လို့လည်းသိရပါတယ်။ဒါအပြင်ဒီဗီဒီယိုနဲ့အတူအပိုင်းပိုင်းခုတ်ပြီးတပ်ဖြတ်ခံထားရတဲ့ပြည်သူတဦးရဲ့ရုပ်အလောင်းပုံတချို့ကိုလည်းအဆိုပါတယ်လီဖုန်းတွေကရရှိတဲ့အတွက် KNDF က RFA ကိုပေးပို့ခဲ့ပါတယ်။မတရားနှိပ်စက်ညှဉ်းပန်းမှုလို့ပြောလိုက်မယ်ဆိုလို့ရှိရင်တာဝန်ရှိတဲ့သူတွေကကျွလွန်းတာဒီလိုလှုပ်ဆောင်မယ်ဆိုလို့ရှိရင်နာကျင်မယ်ဆိုတာကိုသိရတဲ့အပြစ်ပေးလို့တဲ့ရည်ရွယ်ချက်အတင်းထွက်ဆိုလို့တဲ့ရည်ရွယ်ချက်နဲ့စိတ်ပိုင်းရုပ်ပိုင်းလိမ်မန်းဆိုင်ရာထိခိုက်နက်နာမှုဖြစ်အောင်ပြုလုပ်တာကိုဆိုလိုတာဖြစ်ပါတယ်။လက်ရှိကာလမှာဆိုလို့ရှိရင်အကြမ်းဖက်ဆက်ကောင်စီနဲ့အပေါင်းပါတွေဟာပြည်သူလူထုတွေအပေါ်မှာကန်းကုံအောင်ရက်စက်ရုပ်မာမှုတွေနာကျင်အောင်နှိပ်စက်ညှဉ်းပန်းမှုတွေပြုလုပ်ပြီးတော့မှပြည်သူလူထုတွေရဲ့စိတ်ထဲအကြောက်တရားဝင်လာအောင်ပြုလုပ်နေကြပေမဲ့ကျမတို့ပြည်သူလူထုတွေရဲ့ Federal Democracy အရေးနဲ့လူအခွင့်အရေးအတွက်တောင်းဆိုတိုက်ပွဲဝင်မှုတွေဟာဘယ်တော့မှရက်သက်မသွားခဲ့ပါဘူး။ကျမအနေနဲ့ကျမတို့မျိုးဆက်ကိုရှင်သန်နိုင်ဖို့အတွက်တနိုင်တဲ့ဘက်ကနေပြီးတော့ဆောင်ရွက်နေတယ်။ဉာဏ်ပညာနဲ့ချစ်ချင်းမေတ္တာထွန်းကားတဲ့အရက်ဒေသဖြစ်ဖို့အတွက်ကျမကိုယ်တိုင်ပြောင်းလဲပြီးတော့တည်ဆောက်နေတာရှိတယ်။အဲ့ဒီနာဂတ်မှာဆိုလို့ရှိရင်မင်းအောင်လိုက်စိုးဝင်းနဲ့နောက်လိုက်အပေါင်းပါတွေမပောင်ဝင်ဖို့ရဲ့အတွက်ကျမကိုယ်တိုင်ဒီလူခွေရင်မတန်းပြေကိုကောက်ယူပြီးတော့ပူပေါင်းပောင်ဝင်နေတာရှိသလိုအဲ့လိုပဲကျမတို့ပြည်သူလူထုကလည်းဒီစစ်ကောင်စီအာနာရှင်ကိုဖြုတ်ချရေးအတွက်ပေါ့နော်တက်နိုင်တဲ့ဖက်ကနေပြီးတော့ပူပေါင်းပါဝင်ကြဖို့လိုပါတယ်တမိုင်းမှာဂျူးလူမျိုးတန်းပေါင်းများစွာကိုရဲရဲဆက်ဆက်တက်ဖြတ်ခဲ့တဲ့မျိုးချက်နာစီပါတီလဲအကြီးအကျယ်ကြဆုံခဲ့ရတယ်ကျမတို့မြန်မာနိုင်ငံမှာတော့ဆက်အာနာရှင်စနစ်ကိုအစဉ်အဆက်သွက်လန်ခဲ့ကြတယ်ဒီတစ်ခေါက်ຫນွေဦးတော်လန်ရေးအောင်ပွဲနဲ့အတူမင်းအောင်လိုင်နဲ့အပေါင်းအပါတွေရဲ့နေဝင်ချိန်ကိုမလွဲမသွေကြုံတွေ့မြင်တွေ့ကြရမှာပါဒါကြောင့်မို့လို့ကျမတို့အဖိနှိတ်ခံပြည်သူလူထုအားလုံးတရားမျှတမှုရရှိဖို့အတွက်တက်နိုင်တဲ့နေရာတွေကနေပါဝင်ကြဖို့အတွက်နှိုးဆော်တိုက်သွင်းရင်ဒီနေ့အပိုင်းကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ကိုပေါ်ဆရာပေါ်နော်ဒီတော့ဒီအိမ်ရွှေအဆောက်ပုံစံမျိုးပါနော်အိမ်တက်ပုံစံမျိုးမြင်နေပေးဖရားနေနေနှုတ်ပြိနာပေါ်ဗျာအပုံစံမျိုးရှင်းမယ်ဆိုပြီးတော့ပြောတယ်ဒီပိုင်ရှင်းလို့မဟုတ်ဗျာဘုရားကျွန်တော်တို့ဒီခေဘော်ကြီးအကုန်လုံးဒီလူတွေပတ်စံလေးနဲ့ပါလေးနဲ့အလိုမျိုးဒီမှာသူများအိမ်မှာနေတော့ဒီလိုဖြစ်ရင်ကျွန်တော်တို့တစ်ချိန်ပြောခံမှာကြောင့်မဟုတ်ဆိုပြီးတော့အလိုမျိုးလေးဘယ်ရဲပေါ်ပဲလာလာဘယ်သူပဲလာလာကိုလောလတ်လတ်အမျိုးလေးအိမ်လေးရွှေ့လိုက်တာပဲကျေးဇူးအရှင်ညီနှုတ်ပါပေါ့ဗျာပြိနာလို့ပေါ့အဲ့လိုမျိုးလေးဒီလိုမျိုးကုသလုပ်တဲ့ပုံစံမျိုးလေးနဲ့ဒီမှာကျူရနေလေးနဲ့ကျူလိုက်ကြပါဦးအခုပြောပြနေတဲ့သူကအစည်းကြီးကျေးရာတိုက်ခိုက်မှုမှာမတည်ပဲလွမြောက်လာတဲ့သူပါအိမ်တက်ပွဲအလူတခုကိုလေချောင်းကနေတိုက်ခိုက်မှုပြုလုပ်ခံရမယ်လို့မြန်မာပြည်သူတွေရောင်လို့တောင်တွေးမိမှာမဟုတ်ပါဘူးအဲ့ဒီလိုမတွေးမိတဲ့အတွေးတခုကစစ်မိတ်စာမင်းအောင်လိုက်လက်ထက်မှာတကယ်ဖြစ်လာခဲ့ပါပြီဒီလိုကြီးရသူကြီးရတာကတော့အကုန်လုံးလိုပဲကလေးလူကြီးမကြံပါဗျာထမင်းကျွေးတယ်ခင်ရတော့ကြာသာနဲ့ဝတ်သားအငန်းရောချိန်ရင်ပေါ့အဲ့လိုကျွေးတယ်ထမင်းကျွေးတဲ့အချိန်မှာမှာတကယ်လူဆောင်တက်ဆောင်အချိန်ထမင်းကျွေးတဲ့အချိန်မှာကတော့ဂျက်ဖိုက်တာဝင်ပြီးတော့ကျဲတာပေါ့နော်လူကြီးရတော့ကျွန်တော်တို့အနည်းဆုံးကတော့200ကျော်မှလည်းတွေ့တယ်200ကျော်ကတော့ရှိတယ်ခံမှန်းကြီးပေါ့နော်အတိအကျတော့ကျွန်တော်လည်းမသိနိုင်ဘူးပေါ့နော်ဘောင်း200ကျော်ရှိနေတဲ့အလူကိုဘုံကျဲတယ်လို့တိုက်ခိုက်ရရဟန့်ရင်တွေနဲ့စိတ်ကြိုက်တက်ဖြတ်ခဲ့တာပါAB 7ရဲ့မနက်9နာရီကျော်အချိန်မှာကပ်မလူမျိုးနဲ့မလဲတိုက်နယ်ကပစီကြီးကျွော်မှာကဘာပြက်တယ်လို့ကြုံတွေ့ခဲ့ရပါတယ်။
သတင်းမီဒီယာတွေမှာပကားပါရုံကန်ဖွင့်လို့တိုက်ခိုက်ခံရရတယ်ဆိုပြီးသတင်းတွေတလာခဲ့ပေမဲ့အဲ့ဒါကမဟုတ်ဘူးဆိုတာနဲ့အကြမ်းဖက်စစ်တပ်တဆွဲထားတဲ့မလဲရွာကြီးနဲ့ကလေးမိုင်ပဲကွာတာမို့ခြေရွာကိုဆောက်ရှောက်ဖို့လုံခြုံရေးတွေနေဖို့ကင်းတဲ့ပုံစံနေရင်ကိုရွာအထွက်ပေးလမ်းမှကြီးပေးလမ်းမြောက်ဘက်မှာရွာကဝိုင်းပြီးဆောက်ပေးနေကြတာလို့ဒေသခံတို့ကပြောပါဗျာ။ဒါကျွန်တော်တို့ဘလို့အခမ်းအနားရေလို့မဟုတ်ဘူးဗျာ။ဘလို့ဘေးကအော်မတိတအားကြီးမတိနားမလဲပြောတော့ယုံယုံနဲ့နော်အဲ့လိုတွေပြောကြတာသတင်းထားနိုင်တယ်အဲ့လိုရှိရယုံယုံတော့မဟုတ်ဘူးအိမ်ပေါ့။ကျောင်းအိမ်ဆိုကြီးကြီးရွာလုံးညုံကြီးအဖွဲလေးတွေနေဖို့ကသူတို့တည်တန့်နေတည်တန့်ဖို့ရွာအဲ့လိုဒီကြီးရသည်ကြီးရသားရဲ့လုံခြုံရေးအတွက်သိချောင်းညာရင်းညတာအစပြီးသူတို့အားလုံးလုံခြုံရေးယူတဲ့အဖွဲ့အစည်းပေါ့နော်အဲ့အဖွဲ့အစည်းနေရအောင်မလို့တို့တို့တော့တိုင်းလေးတော့မှအသားလေးတွေကဟိုကလူခံဒီကလူခံအတော်သင်းသလောက်ရံပုံရွာရံပုံလေးရှိသလောက်နဲ့စုဆက်ပြီးတော့မှဝယ်ပြီးတော့မှဟိုကစုဒီကစုနေစောက်ထားတဲ့အိမ်လေးပေါ့အဲ့အိမ်တပွဲလေးလောက်ကျွန်တော်ကဒီလိုဒီဟာနေမှာကျွန်တော်ကိုလေကျွန်တော်တို့မလက်တရကျွန်တော်ထမင်းကျွေးနေရထမင်းကျွေးနေရနေပြီးတော့ဟွာကျွန်တော်အကူကနေပြီးတော့ဒီခီးစီဘူးသွားဝယ်ခိုင်းတာကျွန်တော်ခီးစီဘူးသွားဝယ်တယ်ကျွန်တော်သွားပိုင်းမသွားခြင်းဘူးကျွန်တော်ကသူ့ငွေထင်းလေသွားခန်းကြီးသွားဝယ်လဲအောင်ကိုကြီးကငါးကြီးပဲခိုင်းတာကလေးတွေခိုင်းသားမအောင်ဆိုတော့ကျွန်တော်ကြီးပဲခိုင်းလို့ဆိုပြီးကျွန်တော်တော့ကိုကြီးကလုံးကမင်းသွားဝယ်လိုက်ကွာဆိုပထမရနေပြီးတော့သွားကွာတယ်မင်းရဲ့ခိုင်းလဲဝင်နေကြပဲသွားဝယ်လိုက်ပါအောင်ဆိုတော့ကျွန်တော်ဒီလကောင်းဆိုင်ကိုသွားဝယ်တာပြန်လာအချိန်မှရောက်တော့ဒီခွေးမောင်တော့လူစဉ်အမှားညမရှိတယ်ပြကျွန်တော်တို့လည်းမုံဝဲကျုံဆိုကျွန်တော်ထိုးရတဲ့အချိန်မှာကြီးကြီးနဲ့ဆိုအော်လာပြီးတော့အာဖိုက်တာကြီးဖိုက်တာကြီးဆိုတော့ဒီလိုတဲရောက်တော့ဂရုံးလည်းနေတော့ကျွန်တော်အဲ့ဒါနေသားပုံတော့မှဒီလာပြီးတော့ဒီဟာလေးဒီအနာလေးဒီလာတင်တယ်ကျွန်တော်လေးလေးကဒီကနေပြီးလာတယ်မို့ကျွန်တော်လေးလေးကခုနထိုးလိုက်တာခါးပါမှန်းတာကျွန်တော်ရဲဘော်တယောက်ကလည်းဒီကနေထိပြီးပြီးလာတာဒီမှန်းတာဟိုတက်မဆုံတာကျွန်တော်အာနေပြီးတော့ဒီဟိုလည်းပြန်ပြီးတော့ကိုကနေပြီးတော့ဖုံးဆက်ခဲ့တယ်ဟွာကျွန်တော်တို့စိုက်ခွေးနဲ့ကအာကြဖုတ်တဲ့ချမ်းကြမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ကိုကြီးလည်းဘိုက်ဘူးတက်သွားရဲဆိုတော့ဖုံးတော့မချရသေးဘူးဟိုကလာတယ်ဘုံဘုံဘုံနဲ့ပဲပြေးတာပထမဆုံးဟိုချက်ပိုက်ကနေဘုံကျဲတော့ကကျွန်တော်ကဟိုကကျွန်တော်အိမ်ပေါ့နော်ဒီလိုကကျွန်တော်အိမ်ကျွန်တော်ကအဲ့ချိန်မှာဆန်အိမ်သွားတင်နေတယ်အဲ့ဒီကိုသွားမလို့ဆဲဆဲကောင်ကအိမ်ကမင်္ဂလာဆောင်ရှိရမှာနော်ဆန်အိမ်လေးရွေးစေအောင်လို့ပထမဆုံးအိမ်သွားတင်တယ်ကျွန်တော်ရွာနောက်ဖက်ချက်ပိုက်ထားနေဆက်ကျဲတဲ့ချိန်မှာနောက်ပြီးတော့အမိုင်းသားဒီဖိုင်နဲ့ပြစ်တဲ့ချိန်မှာကျတော့ကျွန်တော်ကအခင်းဖြစ်တဲ့နေရာမှာပဲကျွန်တော်တို့အပြစ်ခံရတယ်ဘုတ်ကောင်းလို့တော့ဆိုတော့အတိတ်ဆောင်ကောင်းလို့အဲ့ဒီနားလမ်းတစ်ခါကြီးအောင်မှာပဲကျွန်တော်တို့လူ15ရောလောက်သူ့ပြုံပြီးတော့ဝတ်နေရအောင်အရှိဘဲကနောက်ဘက်ကအကုန်လုံးပြစ်တာပြစ်ပြီးတော့နောက်ဘက်ခဏနားတဲ့ချိန်မှာကျွန်တော်တို့ထွက်ပြေးတယ်လိုက်ပြစ်ခံရတယ်အဲ့ဒီချောင်းကြားရေရင်းပြက်ပြီးတော့ကျွန်တော်ခုံချပြီးတော့ပုံးနေလုခဲ့တာလုခဲ့တာပေါ့နော်အဲ့ဒီလိုကြေးရင်တပွဲလေးကိုစစ်မိတ်စာမင်းအောင်လိုင်ဦးဆောင်တဲ့အချမ်းဘတ်တက်ကဂျက်လင်ရင်နဲ့ဘုံချဲခဲ့သလို MI35 လိုမျိုးတိုက်ခိုက်ရင်ရဟတ်ရင်နဲ့စိတ်ကြိုက်ကိုတက်ဖြတ်မှုတွေလုပ်ခဲ့ပါတယ်ကျွန်တော်လည်းအခုနားကဘာနာမှာအားအပေါင်းနဲ့ဘာမှမလုပ်ထွက်မရတော့ဘူးဟုတ်ကဲ့အဲကျွန်တော်လေးလေးနဲ့ကျွန်တော်ရေဘော်တောင်နဲ့ခေါ်ပြီးတော့ကျွန်တော်ဟိုဘက်ကိုရောစားပဲဆွဲပြေးသွားတာအဲကျန်တဲ့ကိစ္စတွေကျွန်တော်မသိတော့ဘူးမပါဝင်တာတော့ကျွန်တော်တို့ဒီရွာမှာရှိတဲ့ကျွန်တော်တို့ဓမ္မတာပါအပါပါနာပါပါတော့ကအဖွဲ့ဝင်နေခေါင်းကြီးပိုင်းနေကုန်ပါတခြားဒီလိုကျွန်တော်တို့နေဆက်ရသူတို့နဲ့မိတ်ဆွေတဲ့အတူတခြားတော်လိုင်းအဖွဲ့စည်းလေးတွေလည်းပါတော့ဗောဗျာတော်လိုင်းအဖွဲ့စည်းတော်တော်များများဖိတ်ထားတယ်တချို့ကမရောက်ကြသေးဘူးသူတို့လည်းအဲ့လိုမရောက်ခဲ့လို့ဒါနဲ့ကန်ကောင်းတာဗောသူတို့လည်းအိမ်တက်အလူမဂျေးရွာကကလေးရောလူကြီးပါမကြမ်းအကျွေးမွေးလုံးနေချိန်မှာအခုလိုမျိုးတိုက်ခိုက်ခံရတာပါကျူတာမွေးတာတော့ဗျာကျွန်တော်တို့ကြာကြံလေးနဲ့ဝသားလေးနဲ့ရောတယ်ဟိုဟာတရက်ချင်းဗျာငန်းကျော်လောက်တယ်ကျွန်တော်ထွက်လာတဲ့အချိန်မှာအကုန်လုံးလူတွေလည်းမစုံသေးဘူးဘာသာတော့ပဲလည်းမရောက်သေးဘူးဗျာဦးလေးလေးတို့လည်းမရောက်သေးဘူးကျွန်တော်ရတရားဦးလေးတွေကတော့တော်ရောက်ပြီဦးလေးင်းနဲ့ကျွန်တော်နေကွာဦးလေးင်းအိမ်နဲ့ဝင်သွားကျွန်တော်အထွက်ညားတယ်ဗျာကိုကလေးတွေရောဆိုရင်တော့ဒီတပည့်တွေရောအကုန်လာကြတာတချို့လည်းမင်္ဂလာအိမ်မှာမနှက်ဆောင်နေလို့လူအားနေသွားတာဘလို့ဆိုရင်ဒီအလုံးကုန်မှာကျွန်တော်တို့မတည်ပဲခြံခဲ့သူတွေမှလည်းမိသားစုဝင်တွေအားလုံးလိုလိုဆုံးရှုံးမှုတွေနဲ့ကြုံခဲ့ရပါတယ်ကျွန်တော်လည်းကျွန်တော်ရဲ့ပြောမလဲအကူတွေရောကိုကြီးဦးလေးပါကြီးကြီးသူအကုန်ပါသွားပါတော့ကျွန်တော်လက်ရှိစီရင်စဲအိမ်ရပဲမင်္ဂလာဆောင်လေးရှိလို့လည်းကျွန်တော်အပါဝင်ပေါ့နော်လို့ပုံမှန်လည်းအကုန်လုံးပြတ်တန်နေတဲ့လူတွေတို့ဒီကြိုးတဲ့ဟာရင်တော့ကျွန်တော်ကဒီမှာလည်းကိုနေတော့ကျွန်တော်ကို
ကျွန်တော်တို့မိသားစုတွေကအကုန်လုံးကြောင်းမှာလိုင်းမဲ့သူလည်းမရှိတော့ဘူးဆိုကျွန်တော်ဟိုမှာလိုက်သွားတာခုမနေ့လည်းသေးရောင်းနေရဘူးနေရာကြီးကြံကြံအောင်ဆိုတော့ကျွန်တော်ပြန်ခဲ့တာဟိုစားရတာမှာခုအဲ့ဒါသေးရောင်းကဘုရားတခုမှမရှိဘူးအဲ့ဒါအကုန်လုံးပြတ်တဲ့နေတဲ့ဟာကြီးဒီအားခုနေ့ကျွန်တော်သွားဖို့ပြရအောင်မှာဆိုကျွန်တော်ရေပေါ်နဲ့နေရာကြံသေးတယ်ကိုနေလို့လည်းဆိုဘလုံးငါရောက်ပဲရှ
ပဇီကြီးကျေးရွာမှာမသေးပဲလွမြောက်ခဲ့သည့်တူကလည်းအခုလိုပြောပြပါဗျ။အမေတို့လောလောဆယ်အဲအခင်းဖြစ်တဲ့နေရာကျွန်တော်တို့အဲစေကူတော်ဘုရားနေတဲ့နေရာလေးတွေတဲသွားတော့ပါနော်။ဟောဒီလိုပဲစေကူတယ်ဆိုတာလည်းဒီလိုဘုလိုလေးလုံတဲ့ဒီကျွန်တော်ဆိုလည်းကိုယ်တိုင်ဘာမှမလုပ်တဲ့ပြင်မဲ့လို့ပထမလာအဝတ်တွေနဲ့ပတိစီပီဟိုတွေးတဲ့စီလေးတွေချက်အဲ့ဒါမျိုးတွေလုပ်ပရင်နဲ့ဟိုပဲစီပဲစီဆိုပြီးတော့အမစီနေတဲ့နေရာဟုတ်ပါတယ်ဒီကနေ့ရှိရဖို့တည်သွားပါတော့။အဲ့မတည်သွားမှာသုံးသွားတာငါ့ကိုမနည်းရတဲ့ချက်ဆောင်တယ်ဆိုတာ။အဲ့ဒါတော့ကြည့်ကြတော့မကြည့်သေးဘူးလေ။ဘာလို့လဲ။တယောက်ပဲကြည့်ဘူး။ဒီဘုရားကြီးကသုံးတာ။ဘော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 သုံးတယ်ကြောအတိအကျောင်းဆင်းရတော့ဒါလက်ရှိအခုတလောအချိန်ကြီးเนาะကျွန်တော်ကြံလဲကြံလေးရဲ့အားလုံးစုမိလေးကိုကျွန်တော်တို့ဒီအားလုံးစုစုပေါ့ဟုတ်တယ်ခုနစလောက်ရှိအတိအကျောင်းဆင်းရပါเนาะဟုတ်ကဲ့ကျွန်တော်တို့ဒီရွာကန်ကျွန်တော်တို့ရွာရင်းကတရားနဲ့30လောက်ကတ်နေဒီရွာသေးတဲ့ကကလေးလူကြီးအကုန်လုံးပေါ့အခုပြောပြတဲ့ဇင်းရင်းကKimi TV နဲ့တွေ့ဆုံခြင်း AB 73ရက်နေ့မှာပြောခဲ့တဲ့ဇင်းတွေပါပဲကျွန်တော်တို့ကလေးတငယ်ရတော့ခံမှန်းကြီးခုလက်ရှိဇင်းရုပ်အတီးပြန်လုံးလိုက်တာက30ကျော်တော့နော်30ပြန်နေလေကလေးတွေကျွန်တော်တို့တချို့နေရာမှာလက်လန်းမမီလေးတွေကြောက်ပြီးရေးကြလို့လက်လန်းမမီလေးရဲ့နေရာရှိသေးတယ်ဒါ30ကလေးအဲ့ဒီမှာကျွန်တော်တို့ចောင်းတာចောင်းသူ20နဲ့တပူရှိတော့ကျွန်တော်တို့အရာကအများဆုံးကမူလာတိုင်းကလေးရွယ်ပေါ့နော်ကေဂျီအနေဟိုကြီးဖို့ဒီပေါ့နော်အဲ့ရယ်ကလေးလေးတွေအချို့ကိုဝန်ဆောင်နှစ်ဦးပါတယ်ပြီးတော့နိုးတိုင်းမိခင်ကလေးကဒီဦးပါအော်ကိုယောက်ျားကကျွန်တော်တို့80နဲ့ကိုဦးမိန်းမကဆက်ကြည့်လို့ရပြန်ကြည့်ရအဲကျွန်တော်လောက်ထားတဲ့ဆင်းပေါ့နော်အော်ကြားကလူကြီးရဆိုရင်85ခုတော်တော်ကြာမက20နဲ့တူပေါင်း96ခုပြီးတော့အဲကလေးရဆိုရင်ယောက်ျားလေး10ခုလောလောဆယ်အချိန်ကြီးကတော့အဲမိန်းကလေးက15ခုတော့ကျွန်တော်တို့ကြံနေသေးပါတယ်အများကြီးအချို့ကလေးတွေကဒီကဒါအခုကျွန်တော်လင်းညလောက်တည်းကဒီနေ့မနက်မှရတဲ့ဟာတွေကျွန်တော်မထည့်သေးဘူးဒီနေ့မနက်မှရတဲ့လူမနေရချက်ပဇီကြီးရတိုက်ခိုက်ခံရမှုဖြစ်စဉ်မှာတေဆုံးသူအရေအတွက်က200နီးပါးအထိဖြစ်လာသလိုခန္ဓာကိုယ်ဆုံးရှုံးတာမျက်လုံးဆုံးရှုံးတာအပါအဝင်ကြီးကြီးမားမားထိခိုက်သူအရေအတွက်လည်းများနေတယ်လို့ဆိုပါတယ်။ခန္ဓာရတဲ့သူကြီးကတော့ကျွန်တော်တို့ကခံမှန်းကြီးပေါ့နော်။30အဲ့ဒီမှာကြားမှဘယ်သူတွေပြီးတော့ကျွန်တော်တို့အတိအကျမရသေးဘူးကတနေရာတည်းလည်းမဖြစ်နိုင်ဘူးလို့ခွဲပြီးတော့စိတ်ကူးတနေရတယ်တချို့လည်းကျောင်းတွေလက်တွေဖြတ်ပြီးတော့တချို့လည်းအဲညလုံးဆုံးရှုံးတာမျိုးတွေအားမျိုးတွေအများကြီးပဲ။အများကြီးပဲဆိုတော့ကျွန်တော်တို့ကအဲရလေတောင်းတော့တောင်းထားပါလေကျွန်တော်တို့အာရှီယာသက်ဆိုင်ရာဆေးကဆေးကနေအခုပြင်းနေလို့တောင်းထားတယ်အတိအကျတော့မရသေးဘူး။အမျိုးသားညီညွတ်ရေးအစိုးရလူ့ခွင့်ရေးဆိုင်ရာဝန်ကြီးဌာနကတော့ဗဇီးကြီးဖြစ်စဉ်မှာတေဆုံးသူနဲ့ဒဏ်ရာရသူအများအပြားကိုစစ်စစ်နေဆဲဖြစ်ပြီးတေဆုံးသူအရေအတွက်မှာဆက်လက်မြင့်တက်နိုင်ဝယ်ရှိကတပြတ်ခံရတဲ့ရုံလောင်းတွေဟာအလွန်ဆိုးရွားစွာထိခိုက်ပျက်စီးနေလို့ခွဲခြားလို့တော့မဖြစ်နိုင်ဘူးလို့သတင်းထုတ်ပြန်ခဲ့ပါတယ်ကျွန်တော်နေနေရတာကတော့ကျင်းနေတော့ဒါကကျွန်တော်လည်းလောလောဆယ်ဟောက်တော့မလားကြည့်ရသည်ကြည့်ရတာတယောက်နေနဲ့ဘယ်လိုပြောမလဲလူမဆန်တာပေါ့အစူလက်ရုံလိုက်ဆက်ဆက်တာကိုလို့ဆိုရင်ကျွန်တော်တို့ကဒါနိုင်ငံရေးနဲ့ပတ်သက်လို့လည်းကျွန်တော်တို့ကမှလုပ်နေတာပေါ့။ကျွန်တော်တို့အဲ့နာကလူစုမှလည်းလက်နက်ကင်ထားတာပေါ့။မ
ဟုတ်တယ်မလားကျွန်တော်ကစစ်တိုင်နေရာလည်းမဟုတ်ဘူးစစ်မြေလည်းမဟုတ်ဘူးဒါကြီးဘောင်ကသူ့ဘာသူတာဘယ်လိုပြောမလဲကျွန်တော်တို့အခုရောအခုဟိုဟာလေးနဲ့ကိုရောဘယ်လိုပြောမလဲအဲ့ဒါမျိုးကြီးရောလုံချုံရင်လေးလုံနေနေဒီဖွဲ့စည်းလေးပါပဲတခြားကျွန်တော်တို့ဟုတ်တယ်မလားမပါပါဘူးဘာမှအဲ့လိုလေးလုံနေချင်မှသူတို့ရေးဆက်ဆက်ဒီလိုလုံသွားတာဆိုတော့ဘယ်လိုပြောမလဲလုံဝကိုလူမဆန်နဲ့လုံရက်ပေါ့နော်တော်အများကြီးဒီမှာလေသိမှာပါကျွန်တော်တို့လက်တွေ့ခံထားရတယ်ဆိုတော့ဘလုံးမကိုမခံမရနိုင်ဘူးကျွန်တော်မှမဝမလို့ရရမလို့နဲ့နောက်ဒါကြီးခံစားရတာ those responsible for the attack must be held to account ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးကတော့အခုဖြစ်စဉ်ကိုထိတ်လန့်တုန်လှုပ်မိနေတယ်ဆိုတာနဲ့အကြမ်းဖက်စစ်တပ်ကလုပ်ခဲ့တဲ့လေကြောင်းတိုက်ခိုက်မှုအတွက်တာဝန်ယူရမယ်လို့ AB 12ရက်မှာပြောကြားလိုက်ပါတယ်အိုးကိုမျိုးမျိုးနဲ့ဘယ်လိုခံစားရလဲဆိုရင်ကျွန်တော်တို့ကခဏခံစားရတာပဲအခုဒါအားလုံးကလည်းစာနာမိပါပဲနော်ကျွန်တော်တို့ဘယ်လိုမှပြောပြလို့မရအောင်စကလုံးနဲ့ဗဇီကြီးဒေတာခံကတော့နိုင်ငံတကာကိုအခုလိုမျိုးတောင်းဆိုလိုက်ပါတယ် UN နေနေတော့ကျွန်တော်တို့ဖြစ်နိုင်ရင်ဒါသူတို့ဆိုရင်လည်းဟုတ်တယ်မလားပဘာလုံးဟွာလုံးကဒါတော့ပြင်းမဲ့အပြည့်ပြူတွေပေါ့ရေးဆက်ဆက်ကျူးလို့နေတဲ့စစ်ကောင်စီပေါ့နော်အညာတော့ဒီလိုတည်မှာဒီကျွန်တော်တို့သူတို့လုံးတင်မှာနော်လုံးတင်နေပြီအများဆုံးအေးအေးဆောင်ရွက်မှုတွေလုံးတင်နေပြီပြီးတော့ကျွန်တော်တို့ဒီဒုက္ခရောက်နေတဲ့ပြည်သူတွေလည်းလူမှုကွန်ရီးပါနော်အဲ့ဒါမျိုးတွေအများဆုံးအခြေရရောက်နေသက်ဆိုင်ရာကိုဆင့်ပြီးတော့လုံးပြပြမှာနေဆင်ပါတယ်ပြီးတော့အဲ UN နဲ့အဓိကပြောတဲ့ဒီစိတ်ကောင်းစီကိုကျွန်တော်တို့ကအထူးရောက်ဆုံးနဲ့အများဆုံးအေးအေးယူနေချင်တာပဲဒါကျွန်တော်တို့ဒီသက်ခံနေနဲ့By a Myanmar Air Force fighter jet targeted the military. Iran's military fleet in central Myanmar has admitted it did launch an airstrike. မင်္ဂလာပါကျွန်တော်ကတော့တော်မင်နောက်စစ်ကြောင်းတခွဲနှစ်ရက်တရေးတောင်းကန်ရဲဘော်အေရာဖြစ်ပါတယ်ကျွန်တော်တို့တော်မင်နောက်စစ်ကြောင်းဆိုရင်လူပြဆစ်စင်ရေးတွေအများဆုံးလုံဆောင်နေရဖြစ်တဲ့တကြောင်မလို့တိုက်ပွဲတွေခက်ခဲဖြစ်လာတာကိုမိဘပြည်သူများအနေနဲ့သတိထားမိပါပါတိုက်ပွဲရေတွေများလာနေအမြခရမ်းနေအများပြကုန်ဆုံးလာတယ်တနက်တွေထိခိုက်ပျက်စီးလာတဲ့ကိုကျွန်တော်တို့မလဲမသိကြုံတွေ့နေရပါတယ်။ဒီဘပြည်သူများကိုအကူအညီလေးတစ်ခုတောင်းခံစာရှိပါတယ်။ဒါကတော့ကျွန်တော်တို့တိုက်ပွဲဝင် Anfo ပေါင်းပြတနက်ဖြစ်ပါတယ်။ပေါင်းပြတနက်တွေကောင်းမွန်စွာပြန်လည်ပြစ်ခတ်နိုင်ဖို့ဆိုရင်ဒီဘာဘာကျူးလို့ခေါ်တဲ့စိတ်ပိုင်းလေးတွေဟာအရန်ကိုရေးကြည့်တဲ့စိတ်ပိုင်းလေးတစ်ခုဖြစ်ပါတယ်။ဒီတနက်ကတော့ကျွန်တော်တို့တိုက်ပွဲထဲမှာရန်သူကိုရင်ဆိုင်တက်ခတ်ရင်းနဲ့ဘာဘာကျူးကြိုးစားလို့ပျက်စီးဆုံးရှုံးသွားတဲ့တနက်တစ်လက်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့စစ်ကြောင်းမှာဘာဘာကျူးများစွာလိုအပ်နေပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့လိုအပ်ချက်ရှိနေတယ်ဘာဘာကျူးများကိုအများဆုံးဝယ်ယူဖြည့်ဆည်းနိုင်ဖို့အတွက်ကျွန်တော်တို့တော်ဝင်တော့စစ်ကြောင်းပြေးမှာသွားရောက်ဆောင်ခံပြီးတော့လူရနိုင်ပါတယ်ခင်ဗျာအခုကျွန်တော်တို့လိုအပ်နေတဲ့ဘာဘကျူးအစိပ်ပိုင်းအောင်ဆိုရင် Anfo မောင်းမြတ်တရက်တွေမှာအပြတ်များတဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်ခင်ဗျာဘာဘကျူးတစ်ခုအောင်ဆိုရင်တော့ထိုင်းပန်ငွေ2200ကျပ်တင်မှာဖြစ်ပြီးတော့အခု50ဆိုရင်တော့ထိုင်းပန်ငွေ3000ကျပ်တင်မှာဖြစ်ပါတယ်ခင်ဗျာအကြောင်းကျွန်တော်တို့လိုအပ်ချက်ရှိနေတဲ့ဘာဘကျူးများကိုအများဆုံးဖြည့်တင်နိုင်ဖို့အတွက်ကျွန်တော်တို့တော်ဝင်တော့စစ်ကြောင်းပြေးမှာသွားရောက်ဆောင်ခံလူတန်းပေးဖို့အတွက်တောင်းဆိုရပါတယ်ခင်ဗျာစစ်မြေပြင်မှာတနက်အပြတ်ဟာဒုတ်တစ်ခုလောက်တောင်အသုံးဝင်တော့တာကြောင့်အတက်တည်ရင်ပြီးတော့အိမ်ကိုပြန်မဲ့ကျွန်တော်တို့အတွက်မိဘပြည်သူများထံကိုအခုညတောင်းအပ်ခြင်းဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ကျွန်တော်တို့ဒီလိုအပ်ချက်တွေကိုအမြဲတမ်းဖြည့်တင်ရင်းနဲ့ကျွန်တော်တို့တော်လိုင်းရှေ့ဆက်ဖို့အတွက်ကျွန်တော်တို့လိုအပ်ချက်များကိုပါဝင်ကူညီလူတန်းပေးကြပါအောင်လို့ကူညီတောင်းခံရပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။ရေးတော့ပုံအောင်ပါမယ်။မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်ခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဒီသူတွေအားလုံးသိဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ဖေးဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလေးစီးစင်းမှုမြန်ဆန်တယ်လို့မြန်မာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်
ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတည်ခံထောက်ထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူခွေရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ official Facebook, Twitter, website စတဲ့ platform တွေအားတစ်စက်အချိန်နဲ့တပြည်ညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူခွေရေးဆိုင်ရာဝန်ကြီးဌာနရဲ့ social media platform အကြောင်းပြည်ပမေးဆက်ပေးခြင်းပါတယ်။official Facebook စာမျက်နှာ ချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူခွေရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြည်ညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါမယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာ ပြည်သူတရလုံးအတိုက်ရွေးကြားမမရွေးအောင်းဝင်းဆင်ရွေးကြမယ်ဗန္ဒာကြီးနဲ့စီးပွားရေးတိုက်ပွဲရဲ့ဝေဆုံးခြေလှမ်းလာပါပြီဒီပထမအဆင့်မှာဦးတီပီဖြတ်တောက်ရိုက်ချိုးမဲ့စေအုပ်စုရဲ့ဝင်းဝေးရင်းမြစ်ဂုံစီတွေကတော့စစ်တပ်ပိုင်းအရက်ဘီယာ ਨੇ secret အုပ်စုပဲဖြစ်ပါတယ်ဒီအရက်ဘီယာ secret ကနေဖတ်စစ်တဲ့ရနေတဲ့ဝင်းဝေးပမာဏကနည်းနည်းနုံနုံမဟုတ်ပါဘူး တပ်ပိုင်ကုန်ပစ္စည်းအမျိုးအစားအနေနဲ့ဆိုဒီကနေဖတ်စစ်တဲ့ရနေတဲ့ဝင်းဝေးပမာဏကအများဆုံးနဲ့မှာပါဝင်နေပါတယ်ဒီသွေးစုံတွေကပဲပြည်သူတွေကိုတပ်ဖြတ်နေတဲ့လက်နက်ဖိုးကြီးစံဖိုးတွေဖြစ်သွားတာပါဒါကြောင့်ပြည်သူလူထုတရလုံးကပြက်ပြက်သားသားစန့်ကျင်တပိတ်မှောက်ရမယ်အကြမ်းဖက်စစ်တပ်ပိုင်းအရက်ဘီယာအချို့ရေးတစိမ့်တွေကိုအောက်မှာဖော်ပြထားပါတယ်မြန်မာဘီယာ Edmund Zay, Ayet, Bia, Choye. Dagon Zay, Ayet, Bia, Choye. Manali Bia, Ran. Bleshi, Stout Bia, Amiran. Salabi, Tidulu Dialonga, Yapiet Tata, Sanjin, the Way Moyame. A Jamba set up by Secret Zay Dugule, Hop Yaviazi. Ran Ruby Secret, Premium Go Secret. ဒီအုပ်စုမှာကုန်စည်တစိမ့်အမျိုးအစားကတိတ်အများကြီးမရှိပါဘူးစုစုပေါင်းမှ100မျိုးတဲ့ပါစေအုပ်စုအတွက်လက်နက်ဖိုးဖြည့်ပေးနေတဲ့ဒီကုန်စည်တစိမ့်100မျိုးနဲ့ပတ်သက်ပြီးတိုက်ပွဲဦးတည်ချက်တွေကတော့ဒီလိုပါအချိန်အခုကနေစပြီးအချိန်နှစ်လအတွင်းမှာဦးတည်ချက်ဒီတက်ပိုင်ကုန်စည်တွေရဲ့လက်ရှိစုစုပေါင်းရောင်းအား80ရာခိုင်နှုန်းအထိထိုးချသွားဖို့ ဦးတည်ပြီးတော့ချကြပါမယ်ရှင်ပြည်သူလူထုအပေါင်းတို့တော်လာရေးကြီးအတွက်အပေါ်မပါအစားထိုးပြန်ရှာမရနိုင်တဲ့ကိုယ်အသက်ကိုအရင်တည်ပြီးပါဝင်တိုက်ပွဲဝင်နေကြသူ PDF ERO စစ်တီတော်သူရဲကောင်းပေါင်းများစွာရှိနေပါတယ်ကိုယ်အနေနဲ့အဲ့ဒီလိုအခက်ခံတာတွေကနေမပါဝင်နိုင်ဘူးဆိုရင်တော့တိုက်ပွဲဝင်ရဲဘော်တွေကိုအကြမ်းဖက်ဆင်စုကပြစ်မဲ့လက်နက်ဖိုးကြီးစံဖိုး လေးရင်စီဘိုးတွေမပေးမိကြဖို့လိုနေပါပြီဒီတိုက်ပွဲကအဓိကအရေးချက်တစ်ခုကအဲ့ဒါပါပဲဒါကြောင့်အကြမ်းဖက်စစ်တပ်ရဲ့ဝင်ငွေရေးတောင်းမြစ်အားလုံးကိုလူထုအားနဲ့ဖြတ်တောက်ရိုက်ချိုးပြမဲ့ဗန္ဒာကြီးနဲ့စီးပွားရေးတိုက်ပွဲစစ်မျက်နှာစာကြီးကိုအမြင့်မားဆုံးပေါ်ဆောင်ဆင်နွှဲကြဖို့အချိန်ရောက်ရှိလို့လာပါပြီဒီဗန္ဒာကြီးတိုက်ပွဲရဲ့အစိတ်ပိုင်းတစ်ခုအနေနဲ့အကြမ်းဖက်စစ
ဆန့်ကျင်အပိတ်မှောက်ကြပါဖြစ်ပါတယ်။ဖတ်စစ်တဲ့ရဲ့ဝင်ဝေရင်းမြစ်အားလုံးကိုအခုချင်းစီအလိုက်အစဉ်ပြီးတစ်ဆက်လူလူအားနဲ့လှဲဖြူဖြတ်တောက်ကြပါစို့။ဗန္နာရီတိုက်ပွဲကြည်သူတရက်လုံးဆင်နွှဲကြလော။ လုံချုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အခအွယ်ပေးမယ့်ခေတ်တစ်ဒစ်ဂျစ်တယ်ပြည်သူပံ။မြန်မာကျပ်အဖြစ် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ပိုင်းပတ်တွေကိုပါအနှံပြီးနှစ်စဉ်အတူရရှိနိုင်တဲ့ပံ။ကမ္ဘာရွှေ့စည်းကွက်တွေအကြားရွှေ့စုမယ်မြန်မာနိုင်ငံအတွက်ပထမဆုံးသော
which is in its own name, Spring Development Bank. Account to go sheet are you may, Bowen Samu Miago, let a gamma be, web application had to say, such I see Matt, don't you, Madala? With Wing with Topo, Nanga and Pamaka Atari, Relationship Manager Miago Sadwin and Epi, Crypto Wiji, US DT name, I am with Penna Mami. A coacher team may. New bank account pinbo see in beta like baro no democracy are the yee chi de bo no democracy ya ma da di do dance dan to khwin ye equality so ra ya nai ma bo no ကျွန်တော်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကျေးဇူးဆောင်ရဆောက်ဖြစ်ပါတယ်အခုဒီဒေါ်လာအေးမှာလှူရှားနေတဲ့လှူရှားမှုတွေပြောမယ်ဆိုလို့ရှင်တော့ကျွန်တော်2024ခုနှစ်ထဲကပေါ့နော်စပြီးတော့ပါဝင်ဖြစ်တဲ့ဒီ အန်ကာနီနေဘယ်ရေဒီယိုအန်ယူဂျီမှာຫນွေဦးမောင်အနေနဲ့ဆက်လာပိုင်းနဲ့အနေပေါ့ဒါရေဒီယိုအန်ယူဂျီစပြီးတော့ဒီထောင်နဲ့အချိန်ကလေးကနေပြီးတော့အခုအချိန်ထိပေါ့နော်ဆက်လိုက်ကိုပါဝင်ဖြစ်တယ်မင်္ဂလာပါခင်ဗျာအခုချိန်ကစပြီးရေဒီယိုအန်ယူဂျီညပိုင်းပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးပါရမယ်ကျွန်တော်ကတော့ຫນွေဦးမောင်နာမည်နဲ့ပါပဲဟုတ်ကဲ့ You're listening to the Weekly Recap News from MMTB. ပြေးကြတယ်လူမြညာချင်းတွေလည်းပါကြတယ်နောက်ကျွန်တော်အနေနဲ့လုတ်ပေးနိုင်တာကဒီကိုရလာတဲ့လူမြညာရေးတွေစုပြီးတော့ကျွန်တော်ဒီညီညီကုန်းလဲတန်းစမ်းကြောင်းအဲ့တခြားမှာရှိတဲ့ဆန္ဒပြသူတွေပေါ့နော်ချို့ရဆိုဒီဝီရဲမှာအကြာအိတ်တနေကိုဆန္ဒပြကြတဲ့လူတွေအတွက်ကိုကျွန်တော်ကားရင်းနဲ့ပတ်ပြီးတော့အေးဘူးတွေရေတန်းတို့နောက်သမင်းဘူးတွေပေါ့နော်အဲ့ဒါကြီးကျွန်တော်နေတိုင်းနေပါပဲအဲ့အိတ်သုံ
အခုကငါယောဂါစားနေတာမဟုတ်ဘူးဘိုးဘိုးဆိုလာတယ်ကောအမြင့်မြင့်လိုပဲပြောမယ်เนาะကျွန်တော်ထက်တော့ငင်းပဲချင်တယ်ဒါပေမဲ့လည်း तू ကပို့ရင့်တော့အာ तू နဲ့ဒီကားလေးတွေမတိုင်ခင်မှာအဲကားလေးတကာရိုက်ခဲ့ဘူးတည်တယ်ရန်ကုန်မှာပဲအမ်တတိယတဲ့ဘက်ဘက်အခန်းစစ်ကားလေးပေါ့เนาะအဲ့ကားတော့ဒါဒီကိုဗစ်ကာလမှာထွက်ဖို့အစဟိုရည်ရထားပြီးမှမထွက်ပြခဲ့ဘူးဒါပေမဲ့တော်လန်အေးမှာလည်းဒါသူ့ကိုတကယ်လေးစားအားကျရတဲ့အညီကိုတယောက်ဖြစ်တယ်ဆိုပြီးတော့ဒီရိုက်မဲ့ဒါရိုက်တာနဲ့လည်းအာသူနဲ့ကအရင်ထဲကလည်း project လေးလုပ်ဖူးတယ်ကျွန်တော်နဲ့လည်းအာဟိုတခြား project လေးလုပ်ခဲ့ဖူးတယ်ပေါ့နော်ဆိုတော့အဲ့နဲ့အဲ့ဒါရိုက်တာကလည်းသူခြိုက်ချင်တယ်တဲ့ဆိုတော့ကောမင်းမြင်နေတယ်ဒါပေမဲ့သူက LGBT ရဲ့ဆိုတော့မင်းရိုက်နိုင်လားဆိုတော့ဘာလို့မရိုက်နိုင်ရပါလဲသူရိုက်နိုင်လားလို့သူ့ကိုအရှင်မေးလိုက်လို့သူအဲ့ဒါလည်း okay သူ့ကိုမေးကြည့်လိုက်အောင်ပဲ script ရင်ပြလိုက်အောင်ပဲဆိုတော့အဲ့တော့ဒီ script ဖတ်ကြည့်လိုက်တော့ဇလန်လေးကအဲ့လိုဒီတောင်လန်ရေးကာလာအတွင်းမှာအာဖြစ်တဲ့ဒီ LGBT ပေါ့နော်အာ couple လို့ပြောလို့မရဘူး LGBT နှစ်ယောက်ရဲ့ဇလန်လေးပေါ့နော်တင်ဆက်ထားရလဲရန်ကောင်းတယ်ဟိုပြီးရင် hearty ရယ်ပေါ့အဲဆိုတော့အဲ့နဲ့ကျွန်တော်ကရိုက်ဖို့လက်ခံလိုက်တယ်ဆိုတော့သူလည်းအာရိုက်ဖို့ဟိုလက်ခံပေးရတော့လည်းသူလည်းကျေးဇူးတင်ပါတယ်ဒါအမေရိကန်ဒီကားကအခုတတိကျွန်တော်တို့ဟို official release မဖြစ်သေးလို့ပေါ့နော်ဖြစ်ကျင်းတော့လေသူ့အာဒီအဲ့အချော SUV တွေကသူ့ပို့ပြီးတက်တက်လုပ်နေကြကြအောင်မြင်အောင်လေး
ကြီးမှာလိန်တူချင်းဒါတရားဝင်ယူလို့မရသေးဘူးလေဒါကိုယ့်အတကူဒါယူနေကြတဲ့လူတွေလည်းရှိမှာပေါ့နော်ဆိုတော့ဒါ LGBT rights are human rights လို့ကျွန်တော်ကတော့ယုံကြည်တယ် LGBT ဒေတီလူသားတွေလူသားတွေဖြစ်တဲ့အတွက်သူတို့တွေလည်းလူသားကျန်တဲ့လူသားတွေနဲ့တန်းတူပေါ့နော်တူညီတဲ့အခွင့်အရေးတွေရတဲ့နဲ့ရကူရမယ်လို့ယုံကြည်တယ်အဲဒါကြောင့်မလို့ကျွန်တော်တို့ဒီဒီမိုကရေစီကတကယ်ကိုအရေးကြီးတယ်ပေါ့နော်ဒီမိုကရေစီရမှသာဒီလူတန်းစစ်တန်းတူအခွင့်အရေး equality ဆိုတာရနိုင်မှာပေါ့နော်အခုလိုမျိုးမတရားသဖြင့်အာဏာဆုံးမှုတွေနဲ့ကျွန်တော်တို့အောက်မှာဆိုတော့ဘယ်တော့ခါမှဒီ LGBT ခုတည်းမှမဟုတ်ဘူးဒီ ethnicity အကုန်လုံး minority အကုန်လုံးတော့ကတန်းတူခွင့်ရေးဆိုတော့ဘယ်တော့မှရှိတာမှမဟုတ်ဘူးခင်ဗျာကျွန်တော်ဒီလုံရောက်နေမြေရောက်လာပြီးတော့တိတ်မကြောက်ဘောเนาะဒီ16လပိုင်း ANA ရောက်လာတယ်ရောက်လာပြီးတော့17လပိုင်းနိုဝင်ဘာ9ရက်နေ့မနေ့မှသူစုံတယ်ဗောเนาะစုံတာအဲ့မတိုင်ခင်ကလည်း3ရက်နေ့အထိကအမေနဲ့ကစကားပြောပြတည်းချက်ချက်မမှာပဲဟိုတခါမှမခံစားဘူးတဲ့အဲ့လိုယူကျုံမရဖြစ်တယ်ဆိုတော့ခံစားမှုဗောเนาะအဲ့လိုရှင်ဘတ်ကြီးအဲ့လိုရင်ဘတ်ကြီးတစ်ခုလုံးကြီးအဲ့လိုမျိုးဟိုဟိုအဲ့လိုပေါ့နှလုံးကြီးတစ်ခုလုံးကအဲ့လိုဆွဲထုတ်ခံလိုက်ရတယ်လို့အဲ့လိုခံစားရတာပေါ့နော်အဲကြောင့်ကျွန်တော်အမေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်ဒါအချိန်တစ်ခုရောက်လာလို့လည်းကျွန်တော်ပြောနိုင်တာပေါ့ကျွန်တော်အခုတက်ထီကိုဟိုအမေတဲ့ပုံကိုကျွန်တော်ကြည့်လို့မရသေးဘူးနောက်ပြီးတော့အမေနဲ့ပတ်သက်တဲ့ဟိုကျွန်တော်ဗီဒီယိုရှေ့ live တွေလွှင့်ခဲ့တာတွေအဲ့ဒါတွေကျွန်တော်ပြန်ကြည့်လို့မရသေးဘူးအဲ့ဒါတွေပေါ့နော်နောက်ပြီးတော့အမေတချင်းနောက်ကအမေတချင်းဆိုလို့မရအမေတချင်းဆိုတာနဲ့အဲ့လိုမရအဲ့တနေ့လုံးကျွန်တော်အဆင်မပြေတော့အဲ့လိုမျိုးဆိုတော့ဒါပေမဲ့အခုချိန်မှာသူရောက်လေရနေရနေပြီးတော့ကျွန်တော်ကိုခုံယူစွာနဲ့သူကြည့်နေမယ်လို့တော့ယုံကြည်တယ်အဲ့တော့ကျွန်တော်လည်းသူဖြစ်စေခြင်းနဲ့အဲ့လိုဟောလိဝုဒ်မင်းသားကြီးပေါ့နော်ဒီနေ့တချိန်မှာဖြစ်အောင်ကျွန်တော်ကြိုးစားမယ်အမေကတော့ကျွန်တော်ရဲ့ဒါသူရှိတော့ဒီဖြစ်စေမရှိတော့ဒီဖြစ်စေကျွန်တော်ရဲ့ driving force ပေါ့နော်ကျွန်တော်ရှေ့ဆက်သွားဖို့အတွက်ခွန်အားပေးလိုက်တာဘယ်သူမှမယုံကြည်ရင်တော့မှကျွန်တော်အမေတယောက်လုံးကယုံကြည်နေမှာဆိုတာသိတယ်အခုတက်တိလည်းခံစားမိရပေါ့နော်သူရဲ့ငွေတက်တယ်ပေါ့ကျွန်တော်မှအဲ့လိုလွှမ်းချုံနေရဟုတ်လာဘယ်နေရာရောက်စားမြန်မာဆိုတာကိုကျွန်တော်တို့ဟိုအမှတ်တရချိကြရပါတော့ကျွန်တော်ဘယ်နိုင်ငံပဲရောက်နေဆိုတော့တစ်ချိန်တိုင်းလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီပြန်ကျင်တဲ့နေရာပေါ့နော်ကျွန်တော် AMA ကိုလည်းပြန်ခွင့်ရမယ်လို့မျှော်လင့်ပါတယ်အကုန်လုံးတို့ကလည်းတကယ် honestly ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာဟုတ်ကျွန်တော်လည်းအရင်ပြန်ချင်ပါတယ်လေဝင်ညာကိုကူပြတ်ပြီးမှရောင်နေတာတဲ့နေ့သက်ကိုရောက်မယ်ကျွန်တော်တို့မှာကျွန်တော်တို့ပဲရှိတာပါအဲ့တော့တခြားနိုင်ငံတွေပါဖြစ်တယ်များဖြစ်တယ်အဲ့ဒါတွေကိုလည်းတိတ်အများကြီးမတွေးပဲနဲ့ပေါ့နော်ကိုယ်နိုင်ငံကိုကိုယ်ပဲကိုယ်တွေပဲကဲမှာရမှာပါဆိုတော့အတွေ့အကြုံတွေရှိပါတယ်ကျွန်တော်စီမှာတော့အခုချိန်ထိဟုတ်ကဲ့show my pine me yeah တော်လိုင်းစကလေးကအခုချိန်ကြီးပေါ့ပေါ့နော်ပါဝင်ပေးကြတယ်မြန်မာပြည်ရဲ့မှာရှိတဲ့ပြည်တွင်းပြည်ပပေါ့နော်ဒီမိုကရေစီကိုလိုလားတဲ့အကြောင်းချစ်စီတိုင်းကိုလည်းကျေးဇူးအများကြီးတင်ရှိပါတယ်အဲ့တော့ဒီချိန်ကြာလို့ရှိရင်ကျွန်တော်ချစ်ရတဲ့ဒီမြန်မာပြည်ပြည်သားတွေနဲ့လည်းပြန်လည်ပြီးတော့ဆုံတွေ့ခွင့်ရမယ်လို့မျှော်လင့်ပါတယ်အဲ့ချိန်ကြာလို့ရှိရင်လည်းအော်နောက်ကကျွန်တော်အကြိုက်ဆုံးအဲ့လိုဘဲဥခင်ပေါ့နော်ဘဲနိုင်ငံရောက်ရောက်ကိုဘဲဥဝင်ချက်တဲ့အိမ်ကိုကျွန်တော်ရအောင်သွားစားပါရဲအဲ့တော့တွေ့လို့ရှိရင်လည်းဘဲဥဝင်ချက်တဲ့အိမ်ကိုလိုက်စားပါမယ်လို့ကျွန်တော်အခုဒီစကားလေးနဲ့ပြောချင်ပါတယ်နှုတ်ဆက်ပါတယ်ခင်ဗျာ Emirate တွေအထက်တက်ရှိကကာယံကွယ်၍ဒါစီနေပါစေမြေမြေကတော့မဆွမ်းအပ်တည်းတမန်တော်ဟာတည်တရားမင်းမမေ့နဲ့ဩအရှုံးမပြီးနဲ့မြေရဲ့ yeah yeah မကြောဖြတ်သွားညာအကျိုးတွေတာဝန်ထမ်းရတဲ့ခါけこじょうそないま
ဟုတ်ကိုကြီးကျွန်တော်စကမ်းမှာဆစ်ဆောင်တွေတအားများလာတယ်စေဖို့လိုနေပါစိတ်မပူနေကြရတယ် SDP ပါရှိတယ်အရင်မြင်တယ်ငါကူတွဲတယ်ပဲလုံလဲလုံကြုံတယ်အမကန်ချက်လက်ရှိတယ်ဖာရီဇန်ပေါ်လေးပြီးွားရေးဆရာမကြီးခလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လက်လက်ဧကမြေဘတ်Telegram channel ကအကြောင်းအရာများတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထက်နေပါတယ်။အဲဒါကတော့ကချင်ပြည်နယ်ပိုတာအိုခရိုင်မှာအဝေးတင်တက္ကသိုလ်တက်ပို့လာတဲ့အကြောင်းသား35ဦးကို KIO KIA ကအကြောင်းမဲ့ဖမ်းဆီးချုပ်နှောင်ထားတယ်ဆိုပြီးရေးသားခဲ့တာပါ။အဲဒီပေါ်ရဲ့ပြန်နမှုက Like 300ကျော် View 2000ကျော်နဲ့ Share 19ခု Comment 29ခုရှိရာကိုတွေ့ရပါတယ်။
အကြောင်းအရာကိုစစ်စစ်ကြည့်ရမှာလွဲမှားနေရကိုတွေ့ရပါတယ်။လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာအခုဖော်ပြထားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးသွားရောက်ရှာဖွေစစ်စစ်ကြည့်ရမှာမတွေ့ရှိရပါဘူး။အဲဒါကြောင့်ကြောသား Channel ကလှုပ်ကြံဖန်တီးရေးသားထားတာပါပဲ။ကြောသား Channel ရဲ့ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်အစဆုံးလှုပ်ကြံဖန်တီးတင်ဆက်ချက်ပါ။ပြည်သူလူထုတရလုံးချင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နိုင်ကြပါစေရှင်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင်။ PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel, Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လွှင့်တင်ဆက်လျက်ရှိသလိုမင်းစီမားနဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ်။PVTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတာနဲ့ရရှိရငွေတွေနဲ့ဒေါ်လာရင်းမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစ်စုံတစ်ရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဦးသူရဲကောင်းအတွက်ຫນွေရိုက်စာချုပ်ကိုတစ်လလင်း3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့တွေသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေတက်ဆက်သက်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်